Nyagaruga Hari Pidigula Dinyabai Honibare Nidrana Binyalu Kosu Ade Nandravasya Dukama Kamil Jom Kite Nyam Binyayaki Edward Yashin Dinjabini Pidigula Manadigara Vainchipare Yanodavaga Sunganjwabi Sunganjwalade Jinkama Mazim Yumyo Dazi Ingazi Mumyo Oga Mumyo Yima Maya Mumyo Sachi Yunsha Zeto Quet Zidwin in it with Juni Akama to Yunsha Zeto Quet what the Gulan and Mion Jibu I might write this on Bonkare what day I need you need to get in less Yunsha Zeto Quet the boy she needed in your I need to catch up with where a car to hear the body singing with Yunjata. A lot of it. Sungan Doyapi, you may make a Agong Lavi solution of Baluadale. To Yima Mayani, Mimi Gogolanara, Regulanara, Lalumes, Hara, Regulana needed. Yunsha Zeto Quet the Bogunan me on Jiboya and Yunjata. Sunkan don't need it, sharp when needed a king of my people needed Yunsha Zeto Quet the body. Yunsha Zeto Quet the Bogo of Puni literally the book about the love of Boba. Bodin la Bodin Raga. A mosaic levy Sunkaniere, Puni Pichinja. The chain the Jigos to the Abandaku Sunkan Yabare. More in solution, Yagale Dulop, Nado Afian Kuar and Tita the Cook Chipare. Omaran Sere Adandaku Yababi, any Yaga Majid, Lude Subombi, and Yeji Dore, Inariga, dancing in a chombim. Any dancing there, Inarine. Divega Poison a day margin, Monty looked at a bit of Mowislaw. Feeling a chocolate load, she goes shilling at Tiana. Monty go below looked at a pony Magada would have a day that my DC needed. Sony Monzoni Gate Sony Sarashid. Adding Monzoni Gate in my solution, Yima Mayanica many. Pony will long and Sony Man Yima Mayanica many. Erigonica Begada little Hovaga, a nanet he would do a good session that you put on in love leader. Eddie Museum of Pony Lonely Cabin, Eddie Modiga, the candidate young man, young lama of your devil, no? Timmy needed an animal solution. Dilo Yena needed Museum, Mazadon Jabu, Papilla. Eddie Yangonica Nebido, Gulo Mazin Twiniga Nebido. Yeba be needed. All of you, there's some here, the Sabomalana, Navideka, Samashida, and Drogate as I ran the Cabian, so the Camasini, the Cadro of Biandoria. Condogo Melody, Dima Yenego and Jigamida, alone Yeba be needed, Bedia Gore, Body, Romania, Saharama, Guset. I did a Guzella, who a young job. Jamayagoli Liza needed him in Nangani Mazolution, Dilo Yena Zadi was Sadon Melojaro, Uzuno Nangam Hero, Sierra Nangam Pijanja, Diana Zadi was Zani at a seme, she needs a body. Yumbo Magona? Any Mondi, Yumbo Magona. Yungo Yunya. Arabe, Yumbo Gomare to the Puniga, me, she named Milina Militao. Gomare, the Luro Pian no? Yunga Yunjala, Jam Billy, he can get up, Nina, Intendant of February Martin, no? Here, Guinea Lima, Pony, the Kudo, Judgment. Pony Majadna leading at the Royal Saint Yet. The Chinunga Pony is in Dorem and Nizin, Castle Java, Johnsia, Dugani. Then the loss of Badi, Bessie, the air to get made. Milly, the Jinkajara do, but would you get a minute as a Pony Land in Nalavari? Tuga Magina did only tell me the la minutes of daylight of Puniga Bama and even Messiva Bulu, the Lube Jamsi Lake. I know Cadero later to get Nenelli, this is that the book of Pigeon, Babylon, to get made. Milly dancing Cadera Puniga, Melo, Majanda, Jadna lady to Shilin Javare. And Danga Gomazabu, Joyeno, David, sit and love Chivare, to the left. That I look. Sunny very soon, David, and then came at the Boshi, a particular swing. Kulobo, Yena Zama, Salaye. That looked at Yomana. Mabion. Ishimari, the Cadilin, and then Virginia, Ramajota Pose.
ဆံထဲမှာပန်နေတဲ့ဆံပိုးကိုစင်အောင်မရွေးလိုက်ဘူးရောချစ်လိုက်တယ်ဘုန်းကြီးတပည့်ထဲလည်းဒီပိုးကောင်တွေပါမလာဘူးလားပါလာတယ်တက်တကယ်လွတ်တယ်လို့ပြောနိုင်ပါမလားမပြောနိုင်ဘူးနော်သူများအတန်ငါတွေတပ်ပြီးစားရမယ်လို့ဘုန်းကြီးဆိုလိုရင်းမဟုတ်ဘူးဒါကိုအတိတ်ဘက်ကိုဆန်းစစ်ပြတယ်နောက်တစ်ခုကြည့်ဦးဦးဇင်းတို့ဟင်းသီးဟင်းရွက်တွေမှာဘက်တီးရီးယားခေါ်တဲ့ပိုးတွေအများဆုံးရှိကြပါတယ်အများဆုံးရှိနေတဲ့အတွက်ဖြစ်မိတဲ့နိုင်ငံတွေမှာဆိုလို့ရှိရင်ဒီဟင်းသီးဟင်းရွက်တွေကိုအစိမ့်အတိုင်းစားတဲ့အလေးထားသိပြီးတော့မလုပ်ကြဘူးအခုမှမြင်းခွာရဲတို့လို့အရွယ်မျိုးဆိုကြပါစို့ပကတိမျက်စိဖြင့်မြင်ဖို့ရတော့ခက်ခဲတယ်နော်ခက်ခဲပြီနဲ့အဲ့ဒီမှာပိုးတွေကဘက်တီးရီးယားလို့ခေါ်တဲ့အလွန်ပကတိတာမန်မျက်စိဖြင့်မြင်လို့ရနိုင်တဲ့အချိုးစားမှမတည်ရှိတဲ့ပိုးတွေတော်တော်များများရှိနေကြပါတယ်ရှိနေလိုက်တဲ့အချိန်ကကျတော့ဒီလိုဟင်းသီးဟင်းရွက်တွေကိုစားနေခုနကတို့ကဒီဖြစ်မိသိပ္ပံပညာနဲ့တိုင်းတာပြီးဒီဆရာကလည်းလာမေးနေတယ်ဆိုတော့ဘုန်းကြီးကသဘောပေါက်လို့ပါဒါကြောင့်တကယ်တက်တက်လွတ်တယ်လို့တော့မပြောနိုင်ပါဘူးဒီကြားထဲမှာတချို့အပြင်းထူနေတဲ့အိမ်ရှင်မတွေလည်းရှိကောင်းရှိပါလိမ့်မယ်ဘုန်းကြီးကနည်းနည်းပြောတယ်ဘာဖြစ်လို့လဲအရှင်ဗျာပိုးဆရာမလည်းနည်းနည်းပြင်းတယ်ခွက်ဆရာမလည်းနည်းနည်းပြင်းတယ်အဲ့ဒါပရောစိတ်တွေတဘုန်းကြီးနဲ့မိတယ်လေးမိတ်တုံနဲ့ဘုန်းကြီးကလည်းမိုးလင်းရင်ဆုံးကလာမှဖြစ်တော့ခါစောစောထပ်ပြီးချက်ချင်တယ်လို့ချက်လိုက်တော့အဲ့အိုးထဲမှာလည်းပရောစိတ်တွေကတဘုန်းကြီးအဲ့ဒါကြောကျင်တာတွေရောကြောထက်လိုက်တော့ဟင်းထဲမှာပရောစိတ်တွေလည်းတဘုန်းကြီးပါလာတယ်လို့အဲ့ဒါကြောင့်သက်လို့အစ်စ်ကလို့တော့ထပ်ပြောလို့သိမလွယ်ဘူးလို့ဘုန်းကြီးကသူရှင်းပြတယ်တိုးတော့ပို့ဆိုးတဲ့ပြဿနာတစ်ခုပေါ့လေရှင်းခင်အင်္ဂလိပ်လက်ထက်လောက်ကဆိုကြပါစို့နာမည်တော်ဖြစ်တဲ့ဒီတတိကျောင်းကိုစတင်တည်ထောင်သွားတဲ့တတိသတော်ဘုရားတို့ရဲ့ဆရာတဆူဖြစ်တော်မူတဲ့မဟာကဏ္ဍရောသတော်ဘုရားဆိုတာသခိုင်းမှာထင်ရှားပါတယ်နေလိုလလိုထင်ရှားနေတဲ့ပုဂ္ဂိုလ်တူပါပဲအင်္ဂလိပ်အမျိုးသားတက္ကကြီးတူကနေပြီးတော့သတော်ဘုရားထံချင်းကပ်ပြီးတော့အရှင်ဘုရားတို့ဘုရားရှင်ကနေပြီးတော့သူတော်ဘာရဲ့အသက်ကိုမတတ်ရဘူးဆိုပြီးတော့ဒီလိုပြညတ်ထားတယ်အဲဒီလိုပြညတ်ထားတဲ့အပိုင်းမှာကိုအရှင်ဘုရားတို့တောင်းတနေတဲ့ရေတွေကိုသိဗ္ဗံပညာနည်းနဲ့တတိချာချာဆန်းစစ်ကြည့်လိုက်တဲ့အချိန်ကမှအဲ့ထဲမှာပိုးလောက်တွေမြတ်စွာပါနေတယ်အဲ့ဒါသူများအသက်ကိုတတ်နေတာမဟုတ်ဘူးလားဆိုပြီးတော့ဒီမျိုးကွန်းတစ်ခုလာမေးလိုက်တဲ့အချိန်ကကျတော့မဟာကဏ္ဍတော်ဘုရားကြီးကဘာပြန်ပြေးတယ်လဲတို့ဘုရားရှင်ကနေပြီးတော့ရေကိုစစ်ပြီးတော့တောက်သုံးစေဆိုပြီးခွင့်ပြုထားတယ်တို့လည်းစစ်ပြီးတော့တောက်တယ်တောက်လိုက်တဲ့အချိန်ကမှရေကစစ်ထားတယ်ပိုးလောက်ရှိတယ်လို့လည်းတို့မသိဘူးမြင်လဲမမြင်နိုင်ဘူးမမြင်နိုင်တဲ့အတွက်ကြောင့်မမြင်နိုင်တဲ့ဒီပစ္စည်းတွေအတွက်ဆိုလို့ရှိရင်တော့ဒါအဘရဲ့အင်္ဂါအဖြစ်မခေါ်တော့လို့အဘောဟာရိကပဲဖြစ်ပါတယ်ဆိုပြီးတော့ဒီလိုပြန်ဖြေတယ်ဆိုပြီးကြားဖို့ပါတယ်နော်အဲဒီတော့ဒီရေတောင်ကတက်တက်လွတ်သေးလားမလွတ်ဘူးရေတောင်တက်တက်မလွတ်ဘူးဆိုလို့ရှိရင်တော့ဒီပြင်တက်တက်လို့ပဲရှိနိုင်ပါဦးမလားမရှိနိုင်ပါဘူးနော်သို့တော့ဒီတဲ့ပုံဆိုးတဲ့ပြဿနာတစ်ခုဘုန်းကြီးရဲ့စဉ်းစားမိတယ်စဉ်းစားမိတယ်ဆိုတော့ကဥစ္စတော်ဒီသိပ္ပံပညာနည်းအရပြောမယ်ဆိုလို့ရှိရင်အခုအသက်ရှူလိုက်တဲ့လေထဲမှာလည်းကုသတတ်တဲ့ပုံဟောတွေရှိတယ်လို့သူတို့ကယူဆတယ်ဥပမာတီဘီယောဂရှိတဲ့ပုဂ္ဂိုလ်နဲ့အတူတူနေမယ်ဒီတွေကနေကုသနိုင်တဲ့ချောင်းဆုပ်လိုက်တဲ့အချိန်ကမှသူချောင်းဆုပ်လိုက်တဲ့လေကိုမိမိကရှူခဲ့မိရင်လည်းဒီထက်မှပိုးတွေပါလာတယ်အဲ့ဒီပိုးတွေကိုအသက်ရှူခဲ့မိရင်လည်းဒီပိုးတွေကဝမ်းနဲ့ဝင်သွားလို့ရှိရင်ဒီယောဂတွေကုသနိုင်တယ်လို့ပြောလိုက်တဲ့အချိန်ကကျတော့ဒီလိုဆိုရင်အသက်ရှူလို့ရှိရင်လည်းအဲ့ဒီပိုးကောင်တွေပါမသွားဘူးလားတကယ်တက်တက်လို့အစ်ဖြစ်ပါမလားမဖြစ်နိုင်ပါဘူးဒါကြောင့်နည်းနည်းလေးအစွန်းတစ်ဖက်ကိုရောက်တဲ့စိတ်ထားဘုန်းကြီးကမရှိစေချင်လို့ပြောတာပါဘုရားရှင်ကတော့အစွန်းသုံးပါးလွတ်နေတဲ့အတန်ကမှန်ရင်စားစေဆိုပြီးဒါတော့ခွင့်ပြုထားတယ်သို့တော့အစွန်းသုံးပါးတကယ်လွတ်ဖို့ဆိုရင်လည်းတိတိကျကျလိုက်နာပြီးကျင့်မယ်ဆိုရင်တော့မခက်ခဲဘူးလားခက်ခဲပါတယ်တကယ်တက်တက်လွတ်ဖို့ဆိုရင်ក៏အခက်ခဲတွေများစွာမရှိဘူးလားရှိပါတယ်ဘုန်းကြီးလက်ဖက်ကိုမစားတာနှစ်ပေါင်းတော်ကြာတယ်ဘာဖြစ်လို့လဲဆိုတော့တမတော်ကနေထုတ်ဝေတဲ့ကျမ်းမာရေးစာဆောင်တစ်ခုကိုဘုန်းကြီးငယ်စဉ်ကဖတ်ခဲ့ဘူးတယ်အခုတော့ဒီစာဆောင်ထဲမှာဘာပြောတယ်လဲဆိုတော့အဲ့ဒီခုနကပိုးအမျိုးမျိုးတွေရှိပါတယ်ဘက်တီးရီးယားလို့ခေါ်တဲ့ပိုးအမျိုးမျိုးတွေတဲ့ကလက်ဖက်ထဲမှာအဲ့ဒီပိုးတွေတော်တော်များများပါတယ်ဆိုပြီးဒီကဝေဖန်ပြီးသူတို့ကဆန်းစစ်ပြထားတယ်တကယ်တော့တက်ခွဲကတင်ကြည့်တဲ့အချိန်ခါမှလည်းဒီပိုးတွေဒီလက်ဖက်ထဲမှာများစွာရှိနေတယ်ရှိနေတဲ့အချိန်ကကျတော့လက်ဖက်စားလို့ရှိရင်တို့ဟာပိုးကိုစားတာပဲဒီတော့ငါမစားဘူးဆိုပြီးတော့တော်တော်နှစ်ပေါင်းတော်ကြာကြာလက်ဖက်မစားဘူးနောက်တော့ဘုန်းကြီးပြန်စဉ်းစားကြည့်တယ်ရေတော့ရင်လည်းပိုးပါနေတော့ရေမတော့ဖဲနေရတော့မလားအသက်ရှူရင်လည်းပိုးပါနေတော့အသက်မရှူဖဲနေရတော့မလားကိုယ့်ဟာကိုပြန်ဆန်းစစ်ကြည့်တယ်နောက်တစ်ခုကျင်ကြီးစွန့်နဲ့ကျင်ငင်စွန့်ကျင်ကြီးစွန့်လိုက်ရင်ကျင်ကြီးနဲ့မှပိုးတွေပါမသွားဘူးလားပါသွားမယ်
စွန့်လိုက်တဲ့အချိန်ကမှဒီပိုးတွေသိချင်းပြည့်စုံမှုဆိုတာမရှိနိုင်ဘူးလားရှိနိုင်တယ်ဒီလိုဆိုရင်ပိုးတွေသိမှကြောက်တဲ့အတွက်ကျင်ကြီးမစွန့်မဲနေရတော့ဘူးဟမ်အဲ့ဒါပဲတစ်ဖက်ဆုံးကိုမရောက်စေခြင်းလို့ဘုန်းကြီးပြောတာပါဒီနေရာမှာဥပါလိသူကျွယ်နဲ့ဘုရားရှင်တို့ရဲ့အမေးဖြေလေးတခုအတူချုပ်ပြီးနည်းနည်းပြောမယ်ဥပါလိသူကျွယ်ကရှိရခင်ဗုဒ္ဓဘာသာမဖြစ်ခင်ကနိဂန္ဓခေါ်တဲ့မဟာဝီရလို့ခေါ်နေတဲ့ဂျင်းငိုင်းကိုသူကပုဂ္ဂိုလ်စိတ်ကတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ဒီကံဓာလေးကနေပြီးတော့ဥပါလိလူကျဲကိုဘောရမမြတ်စွာဘုရားနဲ့တရားဆွေးနွေးဖို့ဆိုပြီးရွေးချယ်ပြီးလွှတ်လိုက်တဲ့အခါဒီနဲ့ဒီမှန်ကန်တဲ့သစ္စာစကားမှယက်တည်ပြီးစကားပြောဆိုနိုင်ခဲ့မယ်ဆိုရင်တော့ငါဘုရားရှင်ဘက်ကတရားဆွေးနွေးဖို့ရန်အတွက်ဝန်မလေးပါဘူးဆိုပြီးတော့စကားချီရမှန်ကန်တဲ့သစ္စာစကားမှယက်တည်ပြီးတရားဆွေးနွေးပါမယ်ဆိုတဲ့အချိန်ခါကျတော့မှဘုရားရှင်ကမေးခွန်းလေးတွေမေးအဲ့ဒီမေးခွန်းလေးတွေမှာဒီနေရာနဲ့သက်ဆိုင်နေတဲ့မေးခွန်းတစ်ခုကတော့သင်တို့နိဂန္ဓတွေဟာကာယကံသူတို့နိဂန္ဓအခေါ်အရပေါ့လေကာယဒန္တဝစီဒန္တမနောဒန္တဒီလိုခေါ်တယ်ဘုရားတို့သာသနာတော်ဘက်ကတော့ကာယကံဝစီကံမနောကံဆိုပြီးဒီလိုသုံးနှုံးပါတယ်အဲ့ဒီမှာဒီကာယဒံဝစီဒံမနောဒံဆိုတဲ့ဒံ၃မျိုးရှိတဲ့အ ਨੇ ကဘယ်ဒံကိုအပြည့်အကြီးဆုံးလို့သင်တို့နိဂန္ဓတွေကပြညတ်ပါတယ်ဒီမေးခွန်းကိုမေးကြည့်တယ်သူကပဲစမေးတယ်မသိပါဘူးဘုန်းကြီးမေးကြည့်တယ်ပဲကဲအဲ့ဒါသူတို့နိဂန္ဓတွေရဲ့အယူဆကတော့ကာယဒံကအပြည့်အကြီးဆုံးပဲဆိုပြီးအဖြေပေးအဲဒီကမှာဘုရားရှင်ကမေးခွန်းလေးတစ်ခုသူထပ်မိတယ်ကဲဒီလိုဆိုလို့ရှိရင်သင်တို့နိဂန္ဓဆရာကြီးကသင်တို့လမ်းလျှောက်တဲ့အချိန်ခါမှာမသိလဲမသိဘူးမမြင်လဲမမြင်ဘူးနင်းမိတယ်ပုံမှားတယ်သိကြပစ္စည်းခဲ့ရင်ဘာအပြစ်ရှိတယ်လို့မြန်ပြညတ်တယ်လေထပ်မေးကြည့်တယ်အဲ့ဒါတော့အပြစ်မရှိဘူးဆိုပြီးသူကပြန်ပြောပြန်တယ်ပြောလိုက်တော့သင်ရဲ့ရှေ့စကားနဲ့နောက်စကားဟာမညီပါလားဘုရားရှင်ကဒီနေရာမှာပြန်ပြီးတော့မေးဘာဖြစ်လို့လဲကာယကံကကာယဒံကတာအပြစ်ကြီးကိုမှန်ခဲ့ရင်အခုလမ်းလျှောက်တဲ့အချိန်ကမှကိုမြင်လဲမမြင်ဘူးသိလဲမသိဘူးပုံမှားတယ်နင်းမိတယ်သိကြပစ္စည်းသွားတယ်ကာယဒံကတာအပြစ်ပိုကြီးတယ်မှန်ခဲ့ရင်ဒါဟာမနောကံမပါဘူးကာယဒံတက်တဲ့ကာယကံတက်တဲ့ဖြစ်ချင်းကြောင့်အပြစ်မကြည့်ရဘူးလားကြည့်ရမယ်အခုတော့အဲ့ဒါအပြစ်ရှိသလားမရှိဘူးဥစ္စလို့ဘုရားရှင်ဘက်ကလည်းစိတ်သာရှင်သောဘုရားဟောဆိုပြီးတော့နည်းနည်းလောကဟောတာပြောတဲ့အတိုင်းပေါ့ဒီလိုနေရာမျိုးမှာကြတော့သေစီလိုတဲ့စိတ်စေတနာတင်ရှားရှိမှဒါလျှင်ပါဏိပါဒကမြောက်ပါတယ်လုံလပြောကလည်းရှိမှစသည်မျိုးပေါ့လေအင်္ဂါရတည်ရှိတယ်အဲ့ဒီထဲမှာသေစီလိုတဲ့စိတ်စေတနာကအဓိကဖြစ်တယ်မိမိတို့မှာစိတ်ဓာတ်တွေကစင်ကြယ်တန်ရှင်းနေခဲ့မယ်ဆိုရင်ခုလိုခီးသွားတဲ့အချိန်ခါမှာတရားဝါဒီကိုတည်ကြည်ပြည့်စည်စေလိုတဲ့စိတ်ဓာတ်မရှိဘူးရိုးရိုးကိုသွားနေကြလမ်းအတိုင်းသွားတယ်ဆိုရင်နှလုံးသွင်းမှန်နေမယ်ဆိုရင်တော့ဒါအပြစ်ဖြစ်ပါမလားမဖြစ်ဘူးအကယ်၍ဒီလိုဟာလည်းအပြစ်ဖြစ်ပါတယ်ဆိုရင်တော့ဒီလိုဆိုရင်လမ်းမသွားပဲနေရတော့မလားဟမ်အဲ့ဒါပဲတစ်ဖက်စသိမရောက်ဖို့တော့လိုအပ်ပါတယ်အဲ့တော့ဒီနေရာမှာအထေကရတိကဆရာတော်တွေကဖွင့်ဆိုကြတဲ့ဖွင့်ဆိုချက်ကလေးတစ်ခုရှိတယ်အဲ့ဒီဖွင့်ဆိုချက်ကဘာလဲဆိုတော့ဘုရားရှင်ရဲ့အလိုတော်အတိုင်းကတော့ခုနကတကယ်တက်တက်လွတ်ဖို့ဆိုတဲ့အပိုင်းကြီးအခုလိုဆန်းစစ်ကြည့်လိုက်တဲ့အခါလွယ်ပါမလားမလွယ်ဘူးမလွယ်တဲ့အချိန်ကကျတော့ဘုရားရှင်ကတော့အစွန်းသုံးပါလွတ်နေမယ်ဆိုလို့ရှိရင်တော့မြည်သည့်အာဟာရကိုမဆိုးစားသုံးလို့ကစားသုံးခွင့်ပြုထားပါတယ်သို့သောစားသုံးတဲ့အချိန်ကမှနိဒရဏပညာခေါ်တဲ့တန္တရာဝစီရဲ့ဒုက္ခမှာထွတ်မြောက်ကြောင်းအသိလိမ့်မှာဉာဏ်ပညာရှိဖို့တော့ဘုရားရှင်ကအခုနိဗ္ဗာန်နေတယ်နော်နိဗ္ဗာန်နေတဲ့အချိန်ကကျတော့အဲ့ဒီအပိုင်းမှာဘယ်လိုပြဿနာပေါ်လာလဲလို့မြည်တော့တတ္တလုသမတာတတ္တလုစားတဲ့လေးကျင့်ကံဒီအကျင့်ဝတ်ဒီမွန်မြတ်တဲ့ကျင့်ဝတ်ပฏิပတ်တစ်ခုဖြစ်တယ်လို့ယူဆခဲ့မယ်ဆိုရင်ဒါမိစ္ဆာဒိဋ္ဌိဖြစ်တယ်ဆိုပြီးအထက်ကရာတိကာရိကဖွင့်ဆိုထားတယ်။ဘာဖြစ်လို့လဲ။မှားယွင်းနေတဲ့အယူဆတစ်ခုဖြစ်တယ်။ခုဦးဇင်းစမ်းပြပြတဲ့အတဲ့တကယ်တတ္တလုဖို့ဆိုတဲ့အပိုင်းဟာဖြစ်နိုင်ပါမလား။မဖြစ်နိုင်တဲ့သဘောရှိတယ်။အသက်ရှူရတော့မှဘုကောင်ပါနေတယ်ရေတောက်တော့ဘုကောင်ပါနေတယ်ဆိုလို့ရှိရင်တကယ်တတ္တလုဖို့ဆိုတဲ့အပိုင်းတွေကအလွန်မခက်ခဲဘူးလား။ခက်ခဲနေ။သို့တော့သီလျက်နဲ့လွန်ကျူးလို့တဲ့စိတ်စေတနာဖြင့်ဒီတရားတွေကိုတတ်ပြပြီးစတ်တော့နေတာကိုလည်းဘုရားရှင်နှိမ့်ချိုက်ကြလားမနှိမ့်ချိုက်ဘူးဒီနေ့စားနေတဲ့အစာအာဟာရတွေကမတတ်ဖက်နဲ့စားရတဲ့အစာအာဟာရအသားငါဆိုတာရှိပါမလားမရှိတယ်လို့ပြောပါတယ်ဒီလိုတတ်ပြပြီးစတ်တော့ခါကိုလည်းဘုရားရှင်မနှိမ့်ချိုက်ပါဘူးသို့တော့တတ္တလစားခြင်းဒီမွန်မြတ်သောကျင့်ဝတ်ပฏิပတ်ဖြစ်တယ်လို့ယူဆခဲ့ရင်မိစ္ဆာဒိဋ္ဌိဖြစ်တယ်လို့တတ္တမလွတ်မှသာလျှင်အသားငါကိုစမှသာလျှင်မာမဒိဋ္ဌိဖြစ်တယ်လို့ဒီလိုယူဆခဲ့ရင်ကောအဲ့ဒါမမှားဘူးလားမှန်နေတယ်ဘာဖြစ်လို့လဲအတန်းကမစားတဲ့နေ့ကအပြစ်ရှိရမယ်ပုံစံဖြစ်မနေဘူးလားဖြစ်နေတယ်ဒါကြောင့်အတန်းကပါခြင်းမပါခြင်းတတလွတ်ခြင်းမလွတ်ခြင်းကိုဘုရားရှင်ကဒီလောက်အဓိကမထားဘူးဒါနေတာကယဟန်အစွန်းသုံးပါလွတ်ဖို့ကိုတော့ဘုရားရှင်အဓိကထားဘာဖြစ်လို့လဲဘုရားရှင်ဒီအလုံးသိတော်မူပါတယ်ဒီဗေဒိရိယခေါ်တဲ့မိုးရိဟာဘလောက်အထိတရားတွေကို
ညင်ပန်နှိမ့်ဆက်နေတယ်နှောက်ချက်နေတယ်ဆိုတာဘုရားရှင်အလုံးသိဒီပင်နဲ့ဒါတွေကိုအဲ့မှာသန္တရာဝဆရာဒုက္ခမှာထွတ်မြောက်ကြောင်းမဟုတ်တဲ့အတွက်မြတ်စွာဘုရားမဟုတ်ပြီမဲ့လို့ခန္ဓာအိမ်ထဲမှာဘိုးအမျိုးမျိုးရှိတယ်ဆိုတာတော့မဟောထားဘူးလားဟောထားပါတယ်နော်ခန္ဓာအိမ်ထဲမှာဘိုးအမျိုးမျိုးရှိတယ်လို့မိမိခန္ဓာအိမ်မှာရှိတယ်လို့သူတော်ဘာခန္ဓာအိမ်မှာလည်းရှိတယ်အဲ့သူတော်ဘာဆိုတဲ့အထက်မှာဒီသက်ရှိသက်မဲ့သရဝသင်္ခါရတွေလည်းမပါဘူးလားပါနေပါတယ်အဲ့တော့ဒီသရဝအလုံးရဲ့တန်တန်မှဒီဘိုးလောက်တွေကရှိပြီးသားဖြစ်တော့ဒီဘိုးလောက်တွေဒီအလွန်သိငယ်နေတဲ့ဘိုးလောက်တွေကဒီလေထဲမှာပြန့်နှံ့နေတယ်ဆိုတဲ့သဘောတရားတွေဟာတချို့ထောက်ခံမဲ့ပြိဿမရှိရင်ဘုရားရှင်လည်းသိပြီးဘုန်းဝင်လည်းမဟုတ်ဘူးသန္တရာဝဆရာဒုက္ခမှာထွံ့မြောက်ကြောင်းလည်းမဟုတ်ဘူးနမူနာတစ်ခုဆိုကြပါစို့ရှင်မမောက္ကလံကိုရောမြတ်ကြီးနဲ့အရှင်လက္ခဏာမထေရမြတ်တို့ကိစ္စကိုတောင်ရောင်ကနေပြီးတော့ဆွမ်းခံအစင်းအရှင်မောက္ကလံကိုရောမြတ်ကြီးကကောင်းကင်မှာပိတ်တဲ့အမျိုးမျိုးတွေမြင်တဲ့အတွက်ပြုံးတော်မူတယ်။ဘာကြောင့်ပြုံးရတယ်လဲဆိုတော့အရှင်လက္ခဏာမထေရကမိလိုက်တဲ့အချိန်ခါမှာရှင်မောက္ကလံကိုရောကအဖြေမပေးဘူးအရှင်ဘုရားအဖြေကိုသိကျင်တယ်ဆိုလို့ရှိရင်တော့အရှင်ဘုရားနဲ့တပည့်တော်ရာဇကြုံမျိုးတဲ့ဆုံးခံသွားကြမယ်။ဆွမ်းစားခြင်းကိစ္စပြီးတဲ့အခါဝေလုံးအကြောင်းတော့သွားပြီးတော့ဘုရားရှင်ကိုဖူးမြော်ကြော့မယ်။ဘုရားရှင်ရှိတော်မှရောက်တဲ့အချိန်ခါမှာအရှင်ဘုရားအဲ့ဒီမေးခွန်းကိုထပ်ပြီးမေးပါဒီလိုပဲရှင်မောက္ကလံကပြောရတယ်။ဘာဖြစ်လို့လဲ။ထောက်ခံမဲ့ပြိဿမရှိဘူးဘုရားရှင်ရှင်းမှရောက်ကြပြီရှင်လက္ခဏာကထပ်ပြီးမေးတယ်မေးလိုက်တဲ့အချိန်ကကျတော့ဘုရားရှင်ကလည်းဒီဟန်ဒီကိုဗာမေးရှိလေဒီပိဋကအမျိုးမျိုးကိုငါဘုရားဒီဘောဓိမန္တိမှာသဗ္ဗညုတ္တဉာဏ်တော်မြတ်ကြီးကိုထိုးထွင်းသိမြင်တော်မူတဲ့ညတဲ့ကစပြီးတော့မြင်ပါတယ်ညမှာတဲ့ကမြင်နေပါတယ်သို့တော်လည်းငါဘုရားရှင်ကိုထောက်ခံမဲ့ပြိဿမရှိဘူးမရှိတဲ့အတွက်ငါဘုရားဒီအကြောင်းကိုမဟောခဲ့ဘူးခုမောက္ကလန်တို့လိုထောက်ခံမဲ့တာဝကတူပေါ်လာတဲ့အတွက်ဒီပိဋကတွေအကြောင်းကိုငါဘုရားဟောပါတယ်ဆိုပြီးတော့အဲ့ဒီပိဋကအမျိုးမျိုးတွေအကြောင်းရှစ်ဖြစ်ဟောင်းအောက်မေဝဇလန်းနေနဲ့အတူတကွသူတို့လွန်ကျူးခဲ့ရတဲ့အကုသိုလ်ကံဒီပါထည့်သွင်းပြီးတော့မြတ်စွာဘုရားဟောပေးပါတယ်နော်အဲ့ဒါကြောင့်တချို့တရားတွေဟာဘုရားရှင်သည်သန္တရာဝဆရာဒုက္ခမှထွတ်မြောက်ကြောင်းမဟုတ်လို့တချို့တရားတွေကြတော့လေမိမိကိုထောက်ခံမဲ့ပြိဿကမရှိသေးလို့မဟောပဲထားခဲ့တဲ့တရားတွေလည်းများစွာရှိပါတယ်နော်ဒါကြောင့်ယူဆလေးတွေဟာနည်းနည်းလေးလွန်ကျွံမဖြစ်အောင်ယူဆတတ်ဖို့တော့လိုအပ်ပါတယ်ဒီတော့တမလုံးမှမုံမြတ်တယ်ဆိုပြီးတချို့စာအုပ်တွေကလည်းနည်းနည်းဒီလိုရေးတာတွေလည်းရှိတယ်ဒါကလည်းတစ်ဖက်ဆုံးရောက်သွားတယ်လို့သမတ်တန်လေးမုံမြတ်တော့ကျင့်ကိုပြိပဖြစ်တယ်ဒါလည်းတစ်ဖက်ဆုံးရောက်တယ်ဘာဖြစ်လို့လဲစားလိုက်တဲ့အစဉ်ခါမှာလွတ်ချင်းမလွတ်ချင်းကလွတ်ရင်မဟုတ်ဘူးနိဒရဏပညာခေါ်တဲ့ဘဝမှာလွတ်မြောက်ကြောင်းဖြစ်တဲ့အသည့်လေးမှာဉာဏ်ပညာရှိဖို့ကလွတ်ရင်ဖြစ်တယ်လွတ်ပဲစားတဲ့ထအာလူပဲစားတဲ့ထပဲစားတဲ့ထဘဝမှာလွတ်မြောက်ကြောင်းဖြစ်တဲ့နိဒရဏပညာမရှိခဲ့ရင်ထိုပုဂ္ဂိုလ်ဒီသန္တရာဝဆင်းဒုက္ခမှာလွတ်မလားမလွတ်နိုင်ဘူးအစနေတဲ့အတန်ခါကိုသူစားခြင်းနဲ့စားပါစေဒါပေမဲ့လို့ဘဝမှာလွတ်မြောက်ကြောင်းဖြစ်တဲ့နိဒရဏပညာရှိခဲ့မယ်ဆိုရင်ထိုပုဂ္ဂိုလ်ဒီသန္တရာဝဆင်းဒုက္ခမှာမလွတ်နိုင်ဘူးလားလွတ်နိုင်တယ်နမူနာဆိုလို့ချင်းဦးဇင်းတို့ဘုရားရှင်ပဲကြည့်ပေါ့အခုအာမဂန္ဓပုံနာကြီးကနေပြီးတော့ဘုရားရှင်အညီဟောက်စားတဲ့ပတ်သက်ပြီးမကျေနပ်ချက်တွေတပုံကြီးဖြစ်လာပြီးတော့ရန်တွေ့တယ်ဒီအချိန်ကမှပြန်ပြီးစမ်းစစ်ကြည့်လိုက်တဲ့အချိန်ကမှဦးဇင်းတို့ဘုရားရှင်ဒီအာမခန္ဓာခေါ်တဲ့သူတို့သတ်မှတ်နေတဲ့အတန်ခါကိုဘုရားရှင်ဘက်ကလည်းစားသုံးပါတယ်သန္တရာဝဆင်းဒိဋ္ဌရဏပညာခေါ်တဲ့သန္တရာဝဆင်းဒုက္ခမှာလွတ်မြောက်ကြောင်းဖြစ်တဲ့အသည့်လိမ္မာဉာဏ်ပညာရှိနေတဲ့အတွက်ဘုရားရှင်ဒီသန္တရာဝဆင်းဒုက္ခမှာမလွတ်မြောက်ဘူးလားလွတ်မြောက်ပါတယ်တချို့ပုဂ္ဂိုလ်တွေသံဃာမစားကြဘူးရှောင်ကျင်ကြပါတယ်ဒါပေမဲ့လည်းသန္တရာဝဆင်းဒုက္ခမှာလွတ်မြောက်ကြောင်းဖြစ်တဲ့နိဒရဏပညာဆိုတာမရှိတဲ့အတွက်ထိုပုဂ္ဂိုလ်တွေဒီသန္တရာဝဆင်းဒုက္ခမှာလွတ်သလားမလွတ်ကြဘူးတဲ့သန္တရာဝဆင်းဒုက္ခမှာလွတ်ဖို့ကဒီမှာနိဒရဏပညာကိုခုဒီမှာသင်ပေးနေတယ်နော်သင်ပေးနေတဲ့အချိန်ခါကြတော့ခုဆုံးငံကိုရှားဖွေနေစဉ်အချိန်ခါမှာယွန်ရှာဆက်စုပ်ပဲကောင်းနေတဲ့သဘောကိုဘုရားရှင်ကနှလုံးသွင်းပြီးတော့မိမိစားမဲ့အာဟာရမှာယွန်ရှာဆက်စုပ်ပဲပฏิကုလတင်ညာဖြစ်အောင်စားပါနိဗ္ဗာန်နေတယ်နော်အဲ့တော့ဒီအာဟာရကိုရှားဖွေတဲ့အပိုက်မှာအခုလို့ဆုံးငံရွာအတွင်းမှာတွေ့နေရတဲ့မြင်ကွင်းအရရက်တွေယွန်ရှာဆက်စုပ်ပဲကောင်းတယ်လို့နောက်ထပ်ယွန်ရှာဆက်စုပ်ပဲကောင်းနေတဲ့အချင်းရာလေးတွေကိုလည်းအတ္တကရာဆရာတော်ကဆက်ပြီးတော့ဖွင့်လိုက်ထားတယ်ဘယ်လိုလဲဂရံဘဝိထတာဖိကေစီတင်တိကေစီနတင်တိဂရံအိဂရံဆွမ်းကအိတို့ဘဝိထတာဖိဝင်ရောက်၍ယတ္တိနေတဲ့ယဟန်အားလည်းပဲကေစီအချို့သောတက္ကဒကမတို့ကတင်တိပိလှူကြကုန်၏ကေစီအချို့သောတက္ကဒကမတို့ကနာတင်တိမပိလှူကြလေကုန်မဟုတ်ဘူးလားဟုတ်ပါတယ်ကိုကတော့ညှော်လင်းချက်ကလေးကတော့ဘယ်လိုရှိမလဲများသောအဖြစ်ပြောတာပါနော်အရိယာတော်ကောင်းတို့လိုတကယ်
Galayana Buddha Zanigo, Pony Masolova, Yashi Lime, so that Yolinja cleaner, Ishimara, Yalakula, Yalakare, Yadango Lujala, Maslu, the Choga, Lude, the Choga, Masluja, Yamu, Mimi and Boago, Mimi, you shall set of Tapo, and Yasoga, and Nibini, no? Mimi Bello Boy Yashi, Raligo, Nelly Piambi, the Ria, Nibini, no? Manabi Egis, Hio Bega Badami, Burana, Kitagami, Budi, Gomana Bubadi, Hibi, Drandi. Ramana Bibi, Java, Gondo Leve, Egis, a Chodo, a Lucian Doga, Hio Yamaniga, Bega Badami, Jabide, Tamingo, Dalago, Watamin, Jango Dalago, Burana, Kitagami, Sado Bilo, Boshan needed, Kevagolago. Woody Gomada Bumadi Nibi, Bodon de Mayomo, Sadi Dogolago, Randi Belu, Daja, Yango E. The Jodi, Luda, Dubai, Lulane, Tinkama Bafile. Yamaniga, Janita, Tamin Jaligo, Lujan Luda Jare. Yamaniga, the Zalu, Bo needed Kever Lady, Lami, Lujan Luda Jare. Bodo needed Mayomo, ni Sada, Dilo Bodo needed, Bisi Hutu, Lujan. Lujare, Tojinga Mimiga, drone, sensitive, women, Nilu, Yavana. Mayam, go got down in the ground, same people, no? Adra Manabi, Kesi Deva, Adisada Banditi, Wadandi. Kesi Bana, Abada Mana, Uya, Doni, Hundi. Adra Manabi, Mabelu, a chinga, Mabelu Jada, Bogodoga, Leve. Kesi Deva, a choda Bogodoga, Dalhi. A day said a bandit, Grozoma Piahu, Wadandi, Tajago E. Mabere Bogori Gilelusi, the church of Bogori Garo, Grozoma Pia, Sobida, Dilo Malon Dure Bogori, Malay, the church of Bogoro, Grozoma Pia, Sobi, Dilo, you did the Biamida, Yamtaja. The church of Malole, Kisi Bana Abada Manawia, Doni Hundi, Kisi Bana, a choda Bogodo Diga, Abada Manawia. Mami gong the ghetto. Hundi, don't ye say Hundi Pivot, Nija Lego E. The judge of Bogorigaro, Maminion sounded Mahokula. Huh? Samudla. Samujali Metine, Hundula. Tagaro, Ponido, 2 year in Logramma, no? You have Chilla Visa, the Logranity, do you make? Not a cook. Casey. Inina Mukhan Garanti, Kisi, a Choda Bogodoga, Inina Mukha, a Charabado, a Yato, Metamulaya, Grandi, Pimu, Nidaja, Yango E. The Church of Bogori Jaro. The Pergo and Dalin Yana Levido, Maminion, Sounding like Jare, Hodla. Hope there's a hope is it okay. Not a good. Kisi gives a Ray Mondagadi, Adi, Fruta, Wazahi, the Muda Randi. Kisi, a choda Bogodoga, Re Modaga, Hegro, Ubio, Visa, Dwaji, Idi, Adihi, Ido Sada, the Gadopi, Idi, Adihi, Pruda Wazahi, Ido Asashi, Ido Jandan, the Gadopi, the Muda, Srandi, Ko, Yoso, Nidaja, Yango E. Hey, Ubi Groyodi, Waja, Dila Mayane, Sadifi. The judge of Boguriga, Jandan, Zagalonigo, a don't beautiful call Yosujare, no? Eon Gabanamano de Nawia Gami, Bindaya Srita, one it could be Daba. Eon Idole, Gabanamano de Wia, Manodina, Wia, a tea jandog. Do see a ghetto Gami, you are doing a Bindaya Sandunga Srita, what I let you, and it could be Daba, you are fun, Twalia. Adilo Lami, Bionet, the pony bagani, when Kunima Bogosila. Messibu, a teacher and round the Satan and Toya. Adela out then journey, little work, Baja. The handle when you do. See him, Bubido, Nitanjaya, the lame, Mibura, Mulula, Luat. The general brother Bido, Yasovaga, Ho, Bindolia, Dr. Lima, Hotel, no? And a medium because we gonna Yadida, Bindolia, because Chitayando. We gonna at them we want your Longaya, who the Miato. Yadida Bido Leia, a gentle Miango, Chin, Chonki, in his layer. Sankan Sayajin so that them we want young digger. And then we want young the Atishi, either eat them we want young digger, and that young Yanzo, and then we want young Babidi. And then we want your longer Yadi Logam, Yaza Sijabare. The long Miango Chin, Chonki, in his beater,
အိမ်စဉ်လှဲ့လှဲ့တောင်းစားတဲ့ဆိုတဲ့ဒီအသက်မွေးဝမ်းကြောင့်လုပ်ငန်းရသည်အသက်မွေးဝမ်းကြောင့်လုပ်ငန်းရဟူသမျှတို့တဲ့အယုတ်ညံ့ဆုံးသောအသက်မွေးဝမ်းကြောင့်လုပ်ငန်းရဖြစ်တယ်မဟုတ်ဘူးလားဟုတ်ကြတယ်နော်သူမြတ်ဓမ္မအိမ်စဉ်လှဲ့လှဲ့ပြီးတော့လိုက်တောင်းစားရတယ်ဆိုတဲ့ဘဝသည်အညံ့စားအယုတ်ညံ့ဆုံးဒါကအသက်မွေးဝမ်းကြောင့်လုပ်ငန်းတစ်ခုဖြစ်နေတယ်အဘိဓဘောယံဘိခဝေလောကဓမေပိန္ဒောလောဝိစရတိပတ္တပါဏိတိဘိခဝေခြေတယံတို့လောကတမိလောက၌ပတ္တပါဏိခွက်လဲဆွဲလျက်ပိန္ဒောလောတရောင်းသားတိဝိစရတိလှဲ့လှဲ့၍နေပြီဣတိဤသို့လျင်လောကတမိလောက၌အယံဤစကားတိကအဘိဓဘောကျိန်စေကြောင့်ဖြစ်တဲ့စကားပါပေသည်နည်းနည်းခရိုင်ရိုင်လေးဘာသာပြန်ခဲ့ရင်ပေါ့နော်ခွက်ကြီးလက်ဆွဲပြီးတော့ရွာတဲ့လှဲ့တောင်းစားနေတဲ့လူပဲလို့တယောက်နဲ့တယောက်ပြောလိုက်လို့ရှိရင်ဒါဟာလောကမှာဘာလုပ်တာလဲတယောက်ကတယောက်ကိုဆဲတာပဲနေခွက်လက်ဆွဲပြီးတော့ရွာတဲ့တောင်းစားရပါစေလို့ဒီလိုပြောလိုက်လို့ရှိရင်တယောက်နဲ့တယောက်ဒါဘာလုပ်တာလဲကျင်းတာတင်းချစ်သားတို့တင်းချစ်သမီးတို့ရဲ့ရရှိနေတဲ့ဘဝအသက်မွေးဝမ်းကြောင့်လုပ်ငန်းရဟာသူတို့ဘာတို့ကျင်းဆဲကြောင့်ဖြစ်နေတဲ့လုပ်ငန်းရမျိုးဖြစ်ပါတယ်မိမိရဲ့ဘဝအခြေအနေမှန်လေးကိုပြန်ပြီးသုံးသပ်တတ်ဖို့အတွက်မြတ်စွာဘုရားဟောနေတယ်နော်တင်းစာကောဣဒံဘိခဝေကုလဗုဒ္ဓဥပိတိအထဝတိကအထဝတံပဋိစ္စဘိခဝေခြေတယံတို့တင်းစာကောဣဒံထိုကဲ့သို့သောအယုံညာဆုံးဖြစ်တဲ့အသက်မွေးဝမ်းကြောင့်ရှိတဲ့သာသနာတော်တွင်သောကုလဗုဒ္ဓအထဝတိကအရတ္တဖို့ဟုသောအကျိုးကိုလိုလားတောင်းတလျက်ရှိကြကုန်သောအထဝတံအရတ္တဖို့တိဟုသောအကျိုးကိုပဋိစ္စအစွဲပြု၍ကုလဗုဒ္ဓအမျိုးကောင်းသားအမျိုးကောင်းသမီးတို့သည်ဥပင်တိကပ်ရောက်၍လာကြပေကုန်၏ဒီလောက်တော့အယုံညာဆုံးဖြစ်နေတဲ့ဒီအတ္တမွေးဝမ်းကြောင့်ရှိနေတဲ့သာသနာတော်တွင်သို့အမျိုးကောင်းသားတွေအမျိုးကောင်းသမီးတွေဝင်ရောက်ပြီးလာကြတယ်ဘာဥတည်ကြလဲအထဝတိကအရတ္တဖို့တိဟုသောအကျိုးကိုလိုလားတောင်းတသောစိတ်ထားရှိကြကုန်သည်ဖြစ်၍အထဝတံအရတ္တဘောတိဟုသောအကျိုးကိုပဋိစ္စအစွဲပြု၍အထဝတံအရတ္တဘောတိဟုသောအကျိုးကိုရလို့မှုကိုပဋိစ္စအစွဲပြု၍ဥပင်တိကရောက်၍လာကြပေကုန်၏မိမိတို့ရဲ့မှန်ကန်နေတဲ့ဥတည်ချက်ကလေးမပြောက်ပြတ်ဖို့ရန်အတွက်မြတ်စွာဘုရားကဆွဆုံးမှနေတယ်နော်ဒီလောက်တော့အယုံဉာဏ်ဆုံးဖြစ်နေတဲ့အတ္တမွေးဝမ်းကြောင်းရှိတဲ့ဒီသာသနာတော်အတွင်းသို့အမျိုးကောင်းသားတွေအမျိုးကောင်းသမီးတွေကအရတ္တဘုတ်ကိုလိုလားတောင့်တတဲ့စိတ်ထားအရတ္တဘုတ်ကိုလိုချင်တဲ့ကုသိုလ်ဆန္ဒဓာတ်တွေကိုအစွဲပြုပြီးတော့ဝင်ရောက်ပြီးရှင်ရပြုလာကြတယ်။နေဝရဇာပိနိတနာသောရပိနိတနာဣနာဒါနဗျာဒါနအာဇိဝိကပကတာရာဇာပိနိတမင်းကဆောင်ယူအတ္တိဖြစ်ပဲမလဲပဲနဥပင်တိနေဝဥပင်တိကရောက်၍လာကြသည်လီမဟုတ်ကိုသောရပိနိတခိုးသားဓမြတို့ကနှိမ့်စေညှဉ်းပန်းအတ္တိဖြစ်ပဲနဥပင်တိကရောက်၍လာကြသည်လီမဟုတ်ကိုဣနာတာကျွေးမြနှိမ့်စေခြင်းကြောင့်နဥပင်တိကရောက်၍လာကြသည်လီမဟုတ်ကိုဘုရားတာမင်းဘေးအစရှိသောဘေးအမျိုးမျိုးတို့ညှဉ်းပန်းနှိမ့်ဆက်ခံရသည့်အတွက်ကြောင့်နာဥပင်တိကရောက်၍လာကြသည်လီမဟုတ်ကိုအာဇိဝိကမကတအတ္တမွေးဝမ်းကြောင့်ကြက်တဲ့သည့်အတွက်ကြောင့်နာဥပင်တိကရောက်၍လာကြသည်လီမဟုတ်ကိုဒီလိုသာသနာပေါင်းတို့ဝင်ရောက်ပြီးရှင်ပြုလာတာကမင်းကနေရှေ့ရှုသေးဆောင်လာတဲ့အတွက်ရှင်ပြုတာလည်းမဟုတ်ဘူးမင်းပြမင်းနဲ့တခုရှိပြီကဲသင်ရှင်ဟန်ပြုမယ်ဆိုရင်တော့လူငင်းချမ်းသာွယ်ပြုမယ်ရှင်ဟန်မပြုတ်ရင်တော့သင်ကိုမင်းပြမင်းတံပေးခံရမယ်ရာဇဝတ္တတူကိုပြောခဲ့ရင်မင်းပြမင်းတံကိုကြောက်တဲ့အတွက်သာသနာပေါင်းဝင်ရောက်ပြီးရှင်ဟန်ပြုကြတယ်တချို့ဒီပုံစံနဲ့သာသနာပေါင်းဝင်ရောက်ပြီးရှင်ဟန်ပြုတာလည်းမဟုတ်ပါဘူးနော်ခိုးသားဓမြတွေကမဲဆောင်လိုက်တဲ့အတွက်ခိုးသားဓမြညှဉ်းပန်းနှိပ်စက်လိုက်လို့ဒီသာသနာပေါင်းဝင်ရောက်ပြီးရှင်ဟန်ပြုတာလည်းမဟုတ်ဘူးရွေးမိနှိပ်စက်လို့ဘေးမျိုးမျိုးတွေနှိပ်စက်လို့အသက်မွေးဝမ်းကြောင့်ကြက်တဲ့လို့သာသနာပေါင်းဝင်ရောက်ပြီးရှင်ပြုကြတယ်လည်းမဟုတ်ဘူးဘယ်လိုဥတည်ကျတဲ့သာသနာပေါင်းဝင်ရောက်ပြီးရှင်ပြုကြလဲအပိဇာခောဩဒိဋ္ဌမဇတိယသရာယမရဏိနသောပိတိပရိဒေဝေဟိဒုက္ခိတောမနတေဥပယတေဟိဒုက္ခဒိဏဒုက္ခပရိဒါဇာတိယပရိဒတေတိနိယခြင်းဇာတိပိဒုက္ခဖြင့်ဇရာယဩခြင်းဇရာတရားဖြင့်မရဏိနတေခြင်းပစ္စည်းယခြင်းမရဏတရားဖြင့်သောဂေဟိဆွေပူဆွေရခြင်းသောကတရားတို့ဖြင့်ပရိဒေဝေဟိငိုခြင်းမိတံရခြင်းပရိဒေဝတရားတို့ဖြင့်ဒုက္ခေဟိကိုဆင်းရဲခြင်းဒုက္ခတရားတို့ဖြင့်ဒေါမနတိဆင်းရဲခြင်းဒေါမနတတရားတို့ဖြင့်ဥပါယတေဟိပြည့်စွာပူပန်ရခြင်းဥပါယတတရားတို့ဖြင့်အပိဇာခောတကယ်စင်စစ်အဖြစ်သောကမယံငါတို့သည်ဩဒိဏမှသက်ဆင်း၍တည်နေကြရပါကုန်၏
ဒုက္ခတိဒုက္ခဒိဋ္ဌဒုက္ခတိဟူသောတွင်ကြီးတဲ့သို့သဆင်း၍ကြည်နေကြရကုန်၏ဒုက္ခပရိတာဆင်းရဲဒုက္ခအမျိုးမျိုးဒုက္ခညှဉ်းပန်းနှိမ့်ဆက်၍နေကြပါပေကုန်၏တို့ဘဝပြန်ကြည့်မယ်ဆိုရင်ဒုက္ခပရိတန်တေတိနိယချင်းဆိုတဲ့ဇာတိဘေဇောကြီးတွင်ကြီးထဲမှာဆင်းပြီးနေရတယ်။အိုဘေဇောကြီးဆိုတဲ့တွင်ကြီးထဲမှာဆင်းပြီးနေရတယ်။သေဘေဇောကြီးဆိုတဲ့တွင်ကြီးထဲမှာဆင်းပြီးတော့နေကြရတယ်။သောကပိဒေဝဒုက္ခဒေါမနတဥပယတလို့ခေါ်ဆိုအပ်တဲ့ဘေဇောကြီးဆိုတဲ့တွင်ကြီးတွေထဲမှာတို့ဆင်းပြီးနေမြုပ်နေကြရတယ်။ဒုက္ခအမျိုးမျိုးတွေကတို့ကိုညှဉ်းပန်းနှိမ့်ဆက်နေကြတယ်။ဒါကြောင့်အဘိဝနာမဣမတကိဝလတဒုက္ခခန္ဓာတအန္တကိရိယာပညာယထာတိဣမတကိဝလတဒုက္ခခန္ဓာတဤချမ်းသာမဖက်တတဒုက္ခဒုံဒုက္ခအစုပုံဤအန္တကိရိယာအဆုံးအပိုင်းအခြားကိုအဘိဝနာမအတ္တကိရိယာအဆုံးအပိုင်းခြားသည်အဘိဝနာမပညာဣမတကိဝလတဒုက္ခခန္ဓာတဤချမ်းသာမဖက်တတသောဆင်းရဲအစုအပေါင်းဤအန္တကိရိယာအဆုံးအပိုင်းခြားသည့်အဘိဝနာမပညာယထထင်ရှားမူလိထင်ရှားလျက်၏ဣတိဤသောနှလုံးဖက်၍တင်းစာကောဧတံထိုအယုံညာဆုံးဖြစ်တဲ့အတမွေဝံကြောင့်ရှိတဲ့သာသနာတော်အတွင်းသို့ကုလဗုဒ္ဓအမျိုးကောင်းသားအမျိုးကောင်းသမီးတို့သည်ဥပင်တိကရောက်၍လာကြပေကုန်၏မှန်ကန်တဲ့ဥဒိကျက်ကလေးပဲနော်တို့ဟာဇာတိတရာပြာတိမရဏသောကပရိဒေဝဒုက္ခဒေါမနတဥပယတလို့ခေါ်ဆိုအပ်တဲ့ဘေးဆိုကြီးတွင်းဆိုကြီးတွေထဲမှာသက်ဆင်းပြီးတို့နေကြရတဲ့ပုဂ္ဂိုလ်တွေဖြစ်တယ်။ဒီသာသနာပေါင်းတို့ဝင်ရောက်ပြီးရှင်ပြုလို့သီလကျင့်စဉ်နေသမာဓိကျင့်စဉ်နေပညာကျင့်စဉ်နေတို့တကယ်ကျင့်ကြံကြုတ်ကိုပွားများအထောက်ကြမယ်ဆိုရင်ဒီချမ်းသာမဲ့ဖက်တက်တက်သောဒုက္ခတော့ဒုက္ခအစုပုံရဲ့အဆုံးပိုင်းခြားသည်ငါတို့ရဲ့တန်တမှာထင်ရှားခြင်းနဲ့ထင်ရှားလာပြီလိမ့်မယ်ဆိုပြီးတော့ဒီလိုမှန်ကန်တဲ့ဥတည်ချက်ဖြင့်အရဟတပုဂ္ဂိုလ်အလိုရှိတဲ့စိတ်ထားအရဟတပုဂ္ဂိုလ်လိုလားတောင့်တမှုကိုအစွဲပြုပြီးသာသနာပေါင်းတို့ဝင်ရောက်ပြီးရှင်ပြုလာကြတာနော်အဲဒီလိုရှင်ပြုလာတဲ့ပုဂ္ဂိုလ်တွေကအခုလိုဟာရတကုကိုမိဝဲပြီဆိုလို့ရှိရင်ဒိဋ္ဌရဏပညာလို့ခေါ်ဆိုအပ်တဲ့သန္တရာဝစီယမှထွတ်မြောက်ကြောင်းဉာဏ်ပညာရှိဖို့တော့မလိုဘူးလားလိုပါတယ်အဲဒီတော့ဒီနေရာလေးမှာဘုန်းကြီးကလည်းမပြောမိလို့ကြံနေတာလေးတရားဟောရင်းနဲ့တတိယလို့ထပ်တော့နည်းနည်းပြောဦးမယ်အစွန်းလွတ်အောင်တော့ယူဆတတ်ဖို့လိုပါတယ်နော်တချို့ကလည်းအတန်းကမစားတာကိုအပြစ်တစ်ခုအဖြစ်နဲ့မြင်တယ်တချို့ကလည်းအတန်းကစမ်းမှသာလျင်ဘုရားရှင်အလိုတော်ကြတယ်လို့ဒီလိုတစ်ဖက်သက်မြင်တဲ့ပုဂ္ဂိုလ်တွေလည်းရှိကြတယ်အဲ့ဒီလိုဒီအစာအာဟာရနဲ့ပတ်သက်ပြီးခုနကဥစဉ်ပြောသလိုပေါ့တကယ်သက်သာလွတ်ဖို့လည်းမလွယ်ဘူးမလွတ်ဖို့ဆိုတာလည်းမလွယ်ပါဘူးရရတဲ့မြတ်နဲ့ရောင်ရဲတင့်တင့်နေတဲ့ဒီစိတ်ထားရှိဖို့ကိုသာဘုရားရှင်ကအတတ်နိုင်ဆုံးရှိမှနေတယ်အဲ့လိုရှိမှနေအပိုင်းမှာခုနကယွန်းလို့မစားဘူးဘာမှမဖြစ်ပါဘူးကိုမစားခြင်းနဲ့အစာတစ်ခုယွန်းလည်းမစားဘူးမစားလို့ယွန်းလို့သာမစားလို့အဘတ်သိရမယ်ဆိုလို့ရှိရင်တော့မခက်ဘူးလားခက်နေပြီနော်ယွန်းလို့မစားတာဘာမှမဖြစ်ဘူးနောက်တစ်ခုကမိမိနဲ့တပ်ပါရမဖြစ်ဘူးကျမ်းမာရေးအရာဒီအာဟာရတစ်ခုပဲအာဟာရပဲဖြစ်ဖြစ်နော်မိမိနဲ့ကျမ်းမာရေးအရာတပ်ပါရမမျှတလို့မစားဘူးဘာဖြစ်မလဲဘာမှမဖြစ်ဘူးဒါမှန်ကန်တဲ့ဥတည်ကျပဲနောက်တစ်ခုနတ်တင်ချစ်မြတ်နိုးခြင်းလို့မိမိကမစားဘူးဒါဘာမှမဖြစ်ဘူးဘာဖြစ်လို့လဲနတ်တွေကများသောအားဖြင့်ဒီအတန်ကစားတဲ့ပုဂ္ဂိုလ်တွေကိုအမတန်ယွန်းရှာဆက်ဆုပ်ကြတယ်ဒါကြောင့်မိမိကလည်းနတ်တွေနဲ့ရင်းရင်းနှီးနှီးနဲ့ဆက်ဆံပြီးတရားဘာဝနာတွေဆွေးနွေးခြင်းနဲ့မြင်မြတ်ခြင်းနဲ့နတ်တွေရဲ့ကြီးညိုမှုလေးစားမှုမြတ်လို့မှုကိုလည်းခံယူခြင်းနဲ့ဆိုလို့ရှိရင်တော့နတ်တွေချစ်မြတ်နိုးခြင်းနဲ့ဆိုတဲ့ချစ်မြတ်နိုးစေခြင်းနဲ့ဆိုတဲ့ဒီရွယ်ချက်ဖြင့်ဒီအတန်ကမစားဘာမှမဖြစ်ပါဘူးနော်နောက်တစ်ခုမိမိကသုတ်တန်ဒုတင်အဆက်ရှိတဲ့ဒုတင်နေဆောင်နေတဲ့သူတော်ကောင်းတူဖြစ်ခဲ့လို့အတန်ကကိုမစားဘူးဆိုလည်းဘာမှမဖြစ်ပါဘူးဘာဖြစ်လို့လဲသုတ်တန်ဒုတင်ဆောင်နေတဲ့ပုဂ္ဂိုလ်တွေကိုအတန်ကမစားရဘူးဆိုပြီးတော့ဒါကဘုရားရှင်လည်းနိဗ္ဗေထားပါတယ်ဘာဖြစ်လို့လဲသုတ်တန်မှာတည်ရှိနေတဲ့သစေတရေတွေကဒီအတန်ကဆိုရင်အမတန်ကြိုက်ကြတယ်ဒီနေရာလဲသုတ်တန်တွေကတော့နည်းနည်းနီးနေတယ်နော်အဲဒါကြောင့်သုတ်တန်မှာရှိနေတဲ့သစေတရေတွေကဒီအတန်ကဆိုရင်သိကြိုက်လွန်းတဲ့အတွက်သုတ်တန်ဒုတင်ဆောင်တဲ့ပုဂ္ဂိုလ်တွေမှာအန္တရာယ်တွေများစွာဖြစ်လာနိုင်ခြင်းဒီဟုသောအကြောင်းတရားကြောင့်သုတ်တန်ဒုတင်ဆောင်တဲ့ပုဂ္ဂိုလ်တွေဒီအတန်ကမစားဖို့နွားတို့မတော့ဖို့စီမစားဖို့ပဲကြီးမစားဖို့စသဖြင့်ပြညတ်ထားပါတယ်ဘာဖြစ်လို့လဲစီလည်းသူတို့ကကြိုက်တယ်တဲ့ပဲကြီးလည်းသူတို့ကကြိုက်တယ်တဲ့နော်အဲ့ဒါကြောင့်ဒီလိုပေါ့လေမိမိရဲ့ဥဒိကျက်ကလေးကမှန်နေရင်တော့ဘာမှအပြစ်မဖြစ်ပါဘူးမှန်ကန်တဲ့ဥဒိကျက်ဖြင့်မှန်ကန်တဲ့အာဟာရကိုနိဒ္ဒရဏပညာခေါ်တဲ့သန္တရာဝစီဒုက္ခမှထွက်မြောက်ကြောင်းအသိလိမ္မာဉာဏ်ပညာရှိသောပြုပြီးစားဖို့သာလေဘုရားရှင်ကသတ်မှတ်ပေးထားပါတယ်နော်ကဲ
နံပါတ်2ဒါကအစာရှာဖွေပုံမှာလည်းယွန်ရှာဆက်စုပ်ပဲကောင်းနေတဲ့သဘောမိမိရဲ့ဘဝရဲ့ယွန်ရှာဆက်စုပ်ပဲကောင်းနေတဲ့သဘောမိမိရှာဖွေရရှိလာတဲ့အာဟာရဟာရှာဖွေတဲ့အချိန်ခါမှာတည်းကယွန်ရှာဆက်စုပ်ပဲကောင်းနေတဲ့သဘောတွေကိုဆင်ញင်ပါတဲ့ဘုန်းကြီးတို့မုတ်ကြီးမစားတာတော်ကြာပြီနော်ဘာဖြစ်လို့လဲအဲ့ဒီခုနကပြဿနာယင်းတွေကခောက်တစ်ခေါက်ပြန်တည်ပိုးဆောင်ရင်လုံနေတော့ဘုန်းကြီးကလည်းဒီမုတ်ကြီးကသုံးကန်တော့ရင်ခဏခဏမြင်နေရတယ်အဲ့ဒီတော့ဒီမုတ်ကြီးပေါ်မှာတွေ့တဲ့တဏှာတော့ဒီလိုဆင်ញင်တက်လို့ရှိရင်ရော့မသွားဘူးလားရော့သွားတယ်ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ဒီလိုဆင်ញင်တဲ့နေ့ဒီအာဟာရမှာယွန်ရှာဆက်စုပ်နေတဲ့စိတ်ဓာတ်ကလေးတွေပေါ်လာမယ်အာဟာရအပေါ်မှာတွေ့တာမမောနေတဲ့စိတ်ဓာတ်တွေရော့မသွားဘူးလားရော့သွားနိုင်တယ်သို့တော့နောက်အကြောင်းတစ်ခုလည်းရှိပါတယ်ဘုန်းကြီးကမုတ်ကြီးစားလိုက်ရင်ဝန်းလျှောတတ်တယ်အဲ့ဒီဝန်းလျှောခြင်းတည်းဟူသောအကြောင်းကြောင့်လည်းဒီမုတ်ကြီးကိုမစားတာပါကဲနောက်တစ်ခုနံပါတ်3ပရိဘောဂတော့သုံးဆောင်တဲ့အချိန်ခါမှလည်းယွန်ရှာဆက်စုပ်ပဲသဘောကိုနှလုံးသွင်းပြီးတော့သုံးဆောင်ပါနော်ဧဝံပရိယိထာဟာရိနပဏ္ဏဘိကမေဖတုကထာနိဒုက္ခနိသိဏိနာယဝတတ္ထဟထနာဩတရေတိတဝတ္တရူပဂရုဌာနိယဝဘိက္ခောဝဂရုဌာနိယဘိက္ခောဝလိစိမနုဿဝဒိဋ္ဌဝနိမတေတုံပိတကဟောတိဧဝံဤသို့လျင်ပရိယိထာဟာရိနရှားဖွေခဲ့သောစွမ်းအာဟာရဖြင့်ခုနကမျက်နှာလေးအောက်ကျုပ်ပြီးတော့နော်ဟိုကြည့်ဒီကြည့်ဟိုငေးဒီငေးနဲ့ငေးနေတဲ့ကိုယ်တော်ဆိုလို့ရှိရင်လောင်းပါမလားလောင်းမှာမဟုတ်ဒီကိုယ်တော်အလကအိန္ဒိယမရှိဘူးဆိုဘယ်လို့မှကြီးညိုမှလည်းမဟုတ်ဒီတော့သူတို့ကကြီးညိုအောင်ဆိုပြီးကြီးညိုပွဲကုံဆောင်းနိုင်တဲ့အရိယာဘုတ်အမှုအရာလေးနဲ့အောက်ကြနောက်ကြခံပြီးတော့အင်းစင်လှည့်လက်ပြီးဆွမ်းခံပြီဆွမ်းခံလိုက်တဲ့အချိန်ကမှအဲ့ထဲမှာအပုပ်သိုးတွေလည်းပါခြင်းပါလာပါလိမ့်မယ်နော်ပါလာလို့လည်းမိမိကရန်တွေးလို့ဖြစ်မလားမဖြစ်ဘူးနော်အဲ့ဒီလိုရှားဖွေးလို့ရရှိလာတဲ့ဆွမ်းအာရဖြစ်ဘာဖြစ်လဲမိဂာမိရွာရဲ့ပြင်ပ၌ဘာဒုက္ခဌာနေချမ်းသာတဲ့နေရာ၌ဒုက္ခနိသိနေနာချမ်းချမ်းသာသာဖြင့်ဖုံးပေးရထိုင်နေလျက်ရှိသောယံတော်သည်ယာဝအကျဉ်မြလောက်သောကာလပတ်လုံးတထထိုတပိဋ္ဌ၌ဟထလက်ကိုနာဩတာရီတိစဖို့ရဆိုတဲ့ဥတည်ချက်ဖြင့်မချသည်ထိုင်ပြီးတော့နေပြီဒါဖြင့်စားမယ်ဆိုတဲ့ဥတည်ချက်ဖြင့်တပိဋ္ဌလက်မချသေးဘူးဒါဝံထိုမြလောက်တထရူပံထိုကဲ့သို့သဘောရှိသောဂရုဌာနိယဝဘိက္ခောဂရုဌာနိယဘိက္ခောဝါလိဆရာသမားအရာ၌တည်၍နေသောလေးစားတိုက်တဲ့ယဟန်ကို၎င်းလိစီမနုဿံဝသီလလိစီမနုဿံဝလိစီပေတရာသိခာကာမဖြစ်တော်မူသောယဟန်တော်ကို၎င်းဒိဋ္ဌဝါတွင်မြင်ကြည်ရှိသောနိမတိတုံဖြင့်ဖိကြအញ្ញခါတော်လည်းပဲတက္ကတကောင်းသည်ဟောတိဖြစ်ပေ၏ယဟန်ဆိုတဲ့စိတ်ထားလေးပေါ့စွန့်စားပြီဆိုရင်ဘယ်လိုစိတ်ထားလေးရှိဥစွာထားရမယ်ဆိုတာပါနော်မိမိစိုးနေကခံလို့ရရှိလာပြီရရှိလာတဲ့အချိန်ခါမှာရွာပတ်ချမ်းသာတဲ့တဏှာမှာထိုင်လိုက်ပြီတပိဋ္ဌကိုလက်ကတော့မချသေးဘူးစားမယ်ဆိုတဲ့ရည်ရွယ်ချက်ဖြင့်အဲဒီအချိန်ခါမှာလေးစားတိုက်တဲ့ဆရာသမားကဲ့သို့လေးစားတိုက်တဲ့ယဟန်တော်တပါးသတင်းသုံးပေါ်တပါးတွေ့ခဲ့မယ်ဆိုလို့ရှိရင်လည်းဖိတ်ကြားတဲ့နဲ့သီလကိုချစ်မြတ်လို့နေတဲ့လေးစီသူတော်ကောင်းယဟန်တော်တပါးကိုတွေ့ခဲ့မယ်ဆိုလို့ရှိရင်လည်းဖိတ်ကြားတဲ့ဆွမ်းကိုအလှခံရတော်မူပါစသဖြင့်ဒီလိုဖိတ်ကြားရပါတယ်ငါရလာတယ်လေငါဟာငါစားမယ်ဆိုတဲ့ဒီစိတ်ထားသူတော်ကောင်းတွေမှာမရှိသေးဘူးနော်ဘုဇိတုကာမတယပဏိတဟတိဩဒါရိတမတ္တိကနထာတိဝတ္တန္တိနလိစိတဗံဟောတိဘုဇိတုကာမတယသလိုသည်အတွဲကြောင့်ဣထဤသပိတ်၌ဟထေလက်ဣထဤသပိတ်အတွဲ၌ဟထေလက်ကိုဩဒါရိတမတ္တိခြားအခါမြတ်၌သောကနထာတိဗံဝတ္တန္တိနလူခံရတော်မူပါဗျာဟုပြောဆိုတယောက်ထသောယဟန်တိလိတိတပံစက်တင်စက်တိုက်သည်ဟောတိဖြစ်၏စားမယ်ဆိုလက်ချလိုက်ပြီးသို့မဟုတ်စားပြီးဆိုကြပါစို့အဲ့ဒီအချိန်ခါကျမှအရှင်ပြအလူခံပါအောင်လားစားပါအောင်လားတော့ပြောရင်ဒါတိတ်မကောင်းတော့ဘူးနော်ဒါရှက်เสียဖြစ်နေပြီနော်ဟထံဘာနာဩတာရိတဝမတ္တံတတပြင်စင်ကုလိအနုတာရိနာတေတောပက္ခရမနောဒုက္ခထတပတ္တံပိတိမြင့်တော်မူတော်ကရောတိဟထံလည်းကိုဩတာရိတဝခြားထားလိုက်၍မတ္တံတတနေသောယဟန်အားပင်စင်ကုလိအနုတာရိနာလက်ငါးကြောင်းသောအစဉ်လျောက်သဖြင့်တေတော်ချွတ်တိပက္ခရမနောယုသိလျက်ဒုက္ခထတပတ္တံပိ6သွေကျမ်းတဲ့ဆွမ်းကိုတော်လည်းပဲတေမြင့်တော်ဆွဆွစိလျက်မုဒုံနုညအောင်ကရောတိပြုတတ်၏ရွာအပြင်ရောက်ပြီဆိုတော့စွန်းစားဖို့ရန်ထိုင်လိုက်ပြီဆိုတော့နည်းနည်းလေးလမ်းလျှောက်ဖို့တဲ့ပုဂ္ဂိုလ်တွေနားလည်ပါတယ်နော်လမ်းလျှောက်ပြီးစပေါ့နည်းနည်းလေးအညောင်းပြေအောင်ခတ်တော်ကလေးလျှောက်ပြီးတော့အညောင်းပြေအောင်လျှောက်ပြီးတဲ့အချိန်ကကြမှာတဏှာမှာထိုင်ချလိုက်ချွေးတွေကြမလားဘူးလား
ကြလာဒီပုံစံပဲရွာထဲမှာတပတ်မှု့ပြီးတော့ဆွန့်ခံလိုက်တဲ့အချိန်ကရွာပြည်တဏှာချမ်းသာတဲ့တဏှာမှာထိုင်ပြီးဆုံးပုတ်ပွေတော့မယ်ဆိုတော့ထိုင်လိုက်တဲ့အခါချွေးတွေကကြပြီအဲဒီချိန်ကမှတပိတ်တဲ့ကိုလက်ချလိုက်တော့လက်ငါးကြောင့်ကနေချွေးတွေစီးကြသွားတယ်ချွေးတိတ်တဲ့အထိစောင့်မှလားဆိုတော့ဝမ်းမီးကလည်းအော်နေပြီနော်ဆာလောင်မွတ်သိမ့်နေတဲ့အတွက်အဲ့လောက်အထိလည်းအချိန်ဖြုံးပြီးတော့မစောင့်နိုင်ဘူးဒါကြောင့်အဲ့ဒီချွေးတွေယိုစိလာတဲ့လက်ကြီးနဲ့ဒီဆုံးကိုနေတယ်ဆိုတာကဘာဖြစ်လို့လဲဒီနေရာလေးမှာပါလေးတော့ရှိလျက်ဟိုနေရာလေးမှာတော့ပါလေးတော့ရှိလျက်ဆိုတဲ့ဒီလိုအမှတ်တင်ညာမျိုးညဟန်တော်များမှာမထားနိုင်ဘူးတပိတ်တဲ့ပါလာတော့အကုန်လုံးရောက်ပြီးတော့မှွေလိုက်ရတယ်မှွေပြီးတဲ့အချိန်ကကြတော့မှအဲ့ဒီလိုမှွေလိုက်တဲ့အခါမှာချွေးတွေကစိကြပြီးဒီတပိတ်တဲ့ကျသွားတာ6တွေ့နေတဲ့ဆွန်းလုံးနေတန်းတန်းနေတဲ့ဆွန်းလုံးနေတော့မှဒီချွေးကစွတ်စွတ်လိုက်တဲ့အတွက်ဆွန်းလုံးနေတော့နူးညံ့သွားတယ်ဒါရွံ့ရှားဝဲသဘောကိုနည်းနည်းညံနဲ့ထင်အောင်ဆင်ခြင်ခိုင်းတယ်နောက်တစ်ခုအထတတမေပရိမတင်တင်နာပိသံဘိဏသောတေသံဘိဏသောပိအလောဘံကတ္တဝမုခေထပိတေဟိတိမတန္တဥဒ္ဒခလကိစ္စံတာတိတိဥပရိမမုဒလကိစ္စံဇိဝဟထကိစ္စံအထထောခန္ဓာတတမိထိုဆွမ်းကိုပရိမတနာမတိဏပိနေယုံမျှ၌တော်လည်းပဲသံဘိဏသောပိတင့်တဲ့ချင်းပြောင်းကင်းလှသောအလောဘံဆွမ်းလို့ကိုကတ္တဝပြုပြမုခေခန္တွင်၌ခပိတေထခဲ့သည်ရှိသောဟိတိမတန္တအောက်သွားတို့သည်ဥဒ္ဒခလကိစ္စံဆုံးကိစ္စကိုတာရင်တိပြီးစီစေကြလေကုန်၏ဥပရိမအထက်သွားတို့သည်မုဒလာကိစ္စံဇဝေဟုသောကိစ္စကိုဇိဝတာရင်တိပြီးစီစေကြလေကုန်၏ဇိဝလျှာသည်ဟတ္တကိစ္စံလက်ကိစ္စကိုတာရင်တိတာတေတိပြီးစီစေလေ၏ဆွမ်းကိုနည်းနည်းလေးနေလိုက်ရတယ်ကစမ်းပုံနည်းစနစ်ပဲနော်ဆွမ်းကိုနေလိုက်ပြီးတဲ့အချိန်ကကျတော့တံပိဏသောပဆွမ်းတွေကရောရောအနှောနှောဖြစ်သွားပြီရောရောအနှောနှောဖြစ်သွားလိုက်တဲ့အချိန်ကကျတော့တင့်တဲ့ခြင်းတွေအလုံးပျောက်ကင်းမသွားဘူးလားပျောက်ကင်းသွားပြီ။ဘာလေးကတော့သိကောင်းတဲ့စီပြန်လေးဝိနေအောင်ချက်ထားတယ်။အဲဒီရောမှွေလိုက်ပြီဆိုတော့ဒီဝိနေတဲ့စီပြန်လေးကိုရှိသေးလားမရှိတော့ဘူးနော်။တင့်တဲ့မှုလေးတွေကရောရှက်သွားပြီနော်။အဲဒီလိုရောရှက်ပြီးတဲ့အခါကျတော့မှမှွေထားတဲ့ဒီဆွမ်းကိုဆွမ်းလို့ပြုတ်တယ်။ကရွေးနဲ့ထည့်လိုက်ပြီထည့်လိုက်တယ်ဆိုလို့ရှိရင်ပဲအောက်သွားတွေကဆုံးကိစ္စအပေါ်သွားတွေကဂျုဝတ်ကိစ္စရှားကနေပြီးတော့လက်ကိစ္စပြုလုပ်ပြီးတော့ဆောင်ရွက်ကြပြီနော်ဆောင်ရွက်လိုက်တဲ့အချိန်ခါဘာဖြစ်လဲတန္တတာသူဝနာဒေါနိယသူဝနာဗိဓာမိဝတန္တာမုတလေဟိကောတေတဝဇိယဝယတံပရိဟောတိယမနာဇေဝကေတန္တုပတ္တနာခေလောမေခေတိတန်ထိုစွာကိုတတ္ထထိုခန္တွင်၌သူဝနာဒေါနိယံခွေးဆက်ခွဲ့၌သူဝနာပိန္ဒာမိယခွေးစားကဲ့သို့ဒန္တာမုတလေဟိသောတိဟုသောဇဝေတောဖြင့်ကောတေတဝါထောင်းထု၍ဇိဝါယလျာဖြင့်တံပရိဟောတိယမာနတပြောင်းပြန်ပြုလုပ်လျက်ဇိဝကေလျာပြာ၌တနုပတနာခေလောကျဲလျက်ကြည်လင်းနေသောတရွေသည်မခေတိလိမ့်ချလေ၏ဝိမိဇတောလျာလဲမှပဋ္ဌာယစ၍မဟလခေလောပြည့်ချွဲသောတရွေသည်မခေတိလိမ့်ချ၍ပေးလေ၏ပါဇာတဲ့ထဲဝါလိုက်ပြီဝါလိုက်တဲ့အခါဘာနဲ့တူတယ်လို့မလို့ရှိရင်ခွေးစကောထဲထွက်ထားတဲ့ခွေးစာနဲ့သိတူတယ်ဟုတ်သလားမဟုတ်လားစဉ်းစားပါနော်ဝါပြီးတဲ့ခါလေးကိုနည်းနည်းလေးထွေးပြီးကြည့်လိုက်ပါထွေးကြည့်လိုက်လို့ရှိရင်ခွေးစခွက်ထဲမှာထည့်ထားတဲ့ခွေးစာနဲ့တူမတူကိုယ့်ဟာကိုယ်ဆန်းစစ်ကြည့်နော်ခွေးစခွက်ထဲထည့်ထားတဲ့ဒီခွေးစာနဲ့တူနေတဲ့ဒီအစာကိုဘာလို့တလဲသွားတိဟုသောကြွေတွေနဲ့ထောင်းထုတ်ပြီးတော့လျှာတိဟုသောလက်ကနေတပြောင်းပြန်ပြုတ်လို့ပေးပြီးတော့ဝါလိုက်တဲ့အချိန်ခါဘာဖြစ်လာလဲရှားပြားကနေပြီးတော့ကျဲနေတဲ့ကြီးလင်းနေတဲ့တွေရေတွေထွက်လာတဲ့အဲ့ဒီတွေရေတွေကဒီအစာကိုလူပေးတယ်လျှာလေကနေစပြီးတော့ပြည့်ချွဲနေတဲ့တွေရေတွေကထွက်လာပြီးတော့ဒီအစာကိုလိမ့်ကြံပေးလိုက်ကြတယ်လိမ့်ကြံပေးလိုက်တော့ဘာဖြစ်လဲဒန္တကထေနအတ္တံပတ္တထာတိဒန္တကုတကောမခေတိဒန္တကထေနတဘုဖြင့်အတ္တံပတ္တထာတိမရောက်နိုင်တဲ့နေရာဌာန၌ဒန္တကုတကောသွားချေသည်မခေတိလိမ့်ချ၍ပေးပြန်၏စပြီးရင်သွားလေးတော့ဆေးပါရဲ့တိုက်ပါရဲ့ဒါပြင်နဲ့မိမိတိုက်လိုက်တဲ့တဘုကမရောက်နိုင်တဲ့နေရာမှာရှိနေတဲ့သွားချေတွေရှိတယ်အဲ့ဒီသွားချေတွေနဲ့ဒီအစာဟာသွားပြီးတော့ရောထွေးမသွားပြန်ဘူးလားရောထွေးသွားပြန်ဒီစာကိုသွားချီတွေကလည်းလှမ်းပြီးတော့လိမ့်ပြန်ပေးလိုက်ပြန်ပြီတဲ့နော်သောဧဝဝိသောနိဒမခိတောတေခဏိညေဝ
Andarhita wana kanda thingkhara viteto tuwana doniya thuta tuwana doniya thita tuwana wamathu viya brahma zegausa bhava upakisati Thodo harati ewa ito visonita makito momo nyanyanji on chimo agati sito Tinkhani nyewa thukana advima binli Andarhita wana kanda thingkhara viteto Asin anapyu bimu athudoi kweba hlaya shito Tuwana doniya kwesa kwenai thita tuwana wamathu viya Tinida kwe ambakato Brahma Zingausa Bhava Alon Sasso Yonsha Bhai Apito Upakisati Kayong Sui Dwabi Mimi Salai De Asahara Chileko Nguyosile Winnie O Laba Ni On Chapyo Tare Ascensi Henlaya Dakube Sojazo Anan Gauni De Yubian Tare Henlaya Dakube Sojazo Asin Anna Ayadari Ni Pizo O Yubian Pandi Tare Di Henlaya Daku Di Hara Daku Di Gulo Bazadema wabi jajananda wa chale de asin kama eri asin anani alum pyauk pyauk bi ma twa bu la pyauk pyauk twa bi pyauk pyauk twa bi ba ne du ni le lo me lo shin khwe sake thwe ma the tha de khwe ambat ne twa du ni bi alon yön sha sat do be kaung de aphit do yauk twa bi takae ran yön sha sat do be kaung de aphit do yauk ma yauk thi chin ne so lo shin ne mimi khwe ma khwat kale talong cha bi do thwe ji ba eri asa ahara ko tafan pyan sa ba lo pyo yin be ne ni ba Durba Ambako Tano. Mimi Bezateka Dreadware, the Ambako Don, the Pampian Saba solution, Sunny Bamla Masani, Miado Akibo, no? Mohan the Ajide Bogurigaro, Sergeant Saja Mebo, no? Davine Manda Ayam, Yojato solution. Dilo Kui and Bennett do need it, the Harago, Mimido Saja Baumala, Masaraga Bapilula. Alone Yonsha said over Gowney. Haraya di Yonsha said over the body go, alone Gumiloma, Yashinga, Asahara, Saki, Jenny. Gaune. Eddie Bondani, Gaunari, the Boni Tamida, Tansayamla. Musadi Dimu, no, not a cook. Iwaru Bobby, the Banda, Zakoda, Abada, Adida, Izorita, Hodidi. Ewan Briboga, the Brigula, Dabisa, Wakidaba. Iwaru Bobby, Igado. Yonsha said over the war, she did the man of Pibasle. Sakoda, Sakubanda, Abadan, Tinjendo, Adida, Jolo, you had dog at the adventure. Izohari, Dabo, Samuel, take the hotty few in Nivia E. The law Yonsha said over Gondi Melon, the Ganam Yasin and Slanty of Nene, Yatanagon, Lominibula, Lonide, adventure, Mutualide, no? Mutual Melon, Mamiogan, the Asahara, Yonsha said over Gondi at the Wogos, Sonsayan, Sinyamana, Sinyamula. Sinyama Arilu Sinyani, Dinyam Binyari, Nidrana Binya Tandra was in Dukama, from your John Shitted, Binya Pipare, Gaune, Gaunari, the bone, Tammy, Tansani, Bogo, Magamu, Magaunari, the bone, Tammy, Tansani, Bogo, Dindo, Nale, Dindosra, Nalejara, Nale, be your Hodamala. Any Dindo, Magina, the bony Tammy, Tansani, Bogo. Arilu, Sazi, Janet, Sanda, Piasin, Masidla, Mishigu, no. Sani, Jinkamale, Yonsha says over Gondi, the Pedigula, the Bogo, Nalon Gumiro, Saja Zama, Dilo Sagayan, Lidrana, Landra was here, Dukaman, from your John Pitte, Nyago, this is that, this in video, Yashili, Daga, Chigama Shiva, no? A Chedamaja, they would any join that, Namaka Meshiva, we were not right, how they would. Not a good Adiado. Adia Dozragara, Tine Bonza and Italo in Yamasulubari. Adia, Eombrivaga, Ubaga Dosa, Benita, and Dobovida Mano. Yadama Buddha, Misiga Buddha, Nabi, in your Bisega, Odeta, Beta, the Mabuba, Lohida, the Edu, Sedudo in Yadara, and your Hodi, you are. Ewido, Brivoga, Dodon, the Epido, Ubaga Dosa. Kayo Dili, Psheda, Eda, Iharadi. And Advento with that man when you get this Yadama Jinja Buddha Bisega Buddha Nambi Namana Buddha Piasin Bisega Buddha Piasin to Alagao Ringo Bisega Data Sajabri me Alagao Veda de Mabuba Lohi that the Edu Veda Ada DJ Adayat the late Adayat P Adayat we Adayahu Kosu Agondo Sadudu Limyo the Adayat
Injadro Adayo Mamata Baba Adayati Hoti watching Shashi Talenti Nama Namuda Fiashim fishing Pibazi Visiga Buddha Fiashim fishing Pibazi Sajawari Mini fishing Pibazi Peta the way Nanama Maso DJ will cross Ada the Adia Limio sheet Eri Adia Limio sheet again Kajara Basile Manda Bunyana Banda Sadaro Adaya Hondi Adia Bonaga Navinyo Namanamuda, Piachin, Visiga, Buddha, Piachin, Sajawari Mino, Nandamara, Adia Limio, the Mumu by she. Longera, no? Bunga never did a Boguri at Nananjara, Adia Limio, she needed, no? She don't believe that the Mato Yanda Beta, the Adigo Hodi. That Abahela Maduga de la Mekida, we have Ramazeko to Hodi. That the Mato Yanda, Ajimbogo Yanda, Nebita, the Yo. Di Huda Adaya, the Adigo Longa de Hodi P. Tata Tobo Goyan Dante Hela Maduga de la Makido Via. Yichedo the Muzi, a sea pin, link and Tataga Brahma, Zigo Salon Chances over on the Ahara, the Hodi P. Nida Be Pogo Diama DJ Adia Kore, DJ Daga, Lonibi. Loni like the Chinkama. Tobogo Salade, Sahara, Banet Dule, Mutalade, Sahara, Banet Dule, who assign him Mayoki, a Senigo Yonida, no? Any Asema DJ Adia Miani, Bogo, a Sahara, Pietruani, the Muzi, Point, a scene, Luli, Bait and Catalo, alone your success of Bagoni, a Chini Yoki Babi, no? Yada demand the Yodigo Hodita, Nagabala Ona. Nagabala Banarada Makido we are Bogo Dioyet Nandama DJ Sude Adia Dedica they are counted and Longanid. Any Bogo yet Nandan Jaro. Do Salade as a Hararia Banet or Dunilelo Miro. Whichever you go here, any a year in a Yosan Hadro Finide. Which even, no? Which even a Yusuraga and a century the worship. Then he Longanid Bogorima, a Saint Amia. Do Azara a signal, only. No, the good Yada Boba, the Yodigo Hodida, Budi Dega, Makido, we are Bogo Yoyan, Nandama, Siledo. Ye are there that they got the Agonide. Ye are there that they Agonide, Bogue, Azara, Banet, Dulelo Miro. Yet the Bonet, Link and Tarane, they do the Kamalo Yava, no? Ye are there Agonide, Bogurin, and Nelly. Magan is in the possessing Nacolin and Nenelo, Malandala, Gabi, the Gabiojiba, a Bunani Miaula. Era had be alia that they are going to Buguri. No? Ere Durul Salade as a Hararia, Eri yet the book and not Fella. Not a good Yada Lohida, the Yodigo Hodida, as a Namakido, we have Ramazego Hodi, Bogo Yoyat Nanama, Louis Ode Adia Daga, Longanide. Logani Mislo Gentobogo Salade Zaraha Banet Dule, Suine Suta the Luchitware. No? Alone your chances of where gounded and she needed Saitware. Any a single lamb, Yan Mian Giam, any a single. No money the Kuguma Boli. Omimu Yani, the Drogomia of Ditana in the Joina, Anabana never visit, the Laima visit, Daddy Liba never visit. Leon is in the Agola at the Madi Tron and the Bogomiaga D. As I don't land the shop, as I am young, Sanja Galama, DC needed the Asai and Chinigo Lanki with him, Minhamula, Minhane. Shulu, Minhangelo Gina, Elio Day should be the Sazi Gene Daga. Librana, Vinia. Nandra was here, my Famio John Chitty, a chicken Vinia de Cuba. Shulu, Mamino Baloamle. Mansabiro than Halondu Miro Shuniba, Mime Solucino, Mine and then Shubiro, Sazama, Dilubioni, no? Not a good. Nida Nado, Nida Nadragara, Domi Dinzi Tarabe. Beniama di Sahara was Dabiro, Domi Dinzi Tadle. Though he made to Sadudo, Adiendo in Yadrina, Adienda Mekido, and Udrambo with the Dawa. Neva Dona Bazanina, Neva Dumuna Bazane. Namani Rezadadi, Bazane, Nidana Gisadi. Dotum Haradi, Imenu Sadudo, Adayedo, Ilimiodo, Adiado, Enyadrina, Adayena, the Mumiodo, Adayane. Mekido, Luli, Bijan, Hadi, Hido, and Udra, who adwent about with it when I
သောနာဘာဇနေရွှေခွဲအတွင်း၌နိဒာနသောမိသိသိထားခြင်းသို့နေဝကိစ္စတည်းရောက်သည်လီမဟုတ်ပေမဏိရတတာတိဘာဇနေသို့ဗရမယခွဲငွေခွဲစသည်တို့၌လည်းပဲနိဒာနသောမိသိသိချထားခြင်းသို့နကိစ္စတည်းရောက်သည်လီမဟုတ်ပေလေးမျိုးသောအာတယရှိတဲ့အာတယတစ်မျိုးမျိုးဖြင့်လူလိပင်ကြံခံရတဲ့ဝမ်းအတွင်းဝင်သွားတဲ့ဒီအစာဟာရသည်ရွှေခွဲထဲမှာသွားပြီးတော့တည်နေတာလည်းဟုတ်သလားမဟုတ်ဘူးဗရမယခွဲငွေခွဲအစရှိတဲ့ခွက်တစ်ခုကလေးမှာသွားပြီးတော့တည်နေတာလည်းဟုတ်သလားမဟုတ်ဘူးဘယ်မှလဲသစေပန္နတတဝတိကေနဣဇောဟိရိယတိတတဝတ္တနိအဒေါတဝသကုပန္တရိတေဩဃတေပဋိဋ္ဌဟတိသစေအကယ်၍ဓတဝတိကေန10နှစ်အရွယ်ရှိတဲ့ပုဂ္ဂိုလ်သည်ဣဇောဟရိယတိစမျိုးကတိဖြစ်အပ်ဓတဝတ္တနိ10နှစ်တို့ကာလပတ်လုံးအာဒေါတဝသကုပန္တရိတေတခါမှရေမစေဘူးတဲ့မစင်တွင်းနှင့်တူသောဩဃတိအရ၌ပဋိဋ္ဌဟတိဒီနေ့ဒီ၍နေရပေ၏စဉ်းစားကြည့်လားနော်စားလိုက်တဲ့ဇာရဟာရွှေခွက်ထဲမှာသွားပြီးထည့်ထားတာလည်းမဟုတ်ဘူးငွေခွက်ထဲထည့်ထားတာလည်းမဟုတ်ဘူးဗရမယခွက်ထဲထည့်ထားတာလည်းမဟုတ်ဘူးအကယ်၍အစာစားတဲ့ပုဂ္ဂိုလ်ကအသက်10နှစ်ရှိတဲ့ပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်10နှစ်ကာလပတ်လုံးတစ်ခါမှရေမဆေးဘူးတဲ့မစင်တွင်းကြီးနဲ့တူနေတဲ့အစာအိမ်ထဲမှာသွားပြီးတည်နေရတာနော်အဲ့ဒီအစာအိမ်ဘယ်နှခါများထုတ်ပြီးတော့ရေဆေးဘူးလဲတခါမှရေမဆေးဘူးကြပါဘူးများသောအားဖြင့်နော်တခါမှရေမဆေးဘူးတဲ့ဒီအစာအိမ်ထဲမှာသွားပြီးတော့တည်နေပြီနောက်တစ်ခုအဲ့ဒီအစာအိမ်ကမစင်တွင်းနဲ့တူတယ်တခါမှ10နှစ်လုံးလုံးတခါမှရေမဆေးဘူးတဲ့မစင်တွင်းနောက်တစ်ခုအနှစ်20ရှိတဲ့ပုဂ္ဂိုလ်အနှစ်30 40 50 60 80 80 90ရှိတဲ့ပုဂ္ဂိုလ်တရားရှိတဲ့ပုဂ္ဂိုလ်ပဲဆိုကြတယ်အဲ့ဒီပုဂ္ဂိုလ်စားလိုက်ပြီဆိုလို့ရှိရင်လည်းဒီအစာဟာရတွေဘယ်မှာသွားတည်နေတယ်လဲနေပေါင်း20 30 40 50 60 80 80 90တို့ကလပတ်လုံးတစ်ခါမှရေမဆေးတဲ့ကျင်ကြီးတွင်းနဲ့တူနေတဲ့ဒီအစာအိမ်မှာသွားပြီးတော့တည်နေတယ်နော်ဒါကြောင့်ဒီရနေရာအဖြစ်လဲရွံ့ရှာဆက်စုပ်ပဲသဘောမရှိဘူးလားရှိတယ်စားသုံးလိုက်တဲ့အချိန်ခါမှာဒီတိယနေရာအဖြစ်ဒီအာဟာရတွေရဲ့ရွံ့ရှာဆက်စုပ်ပဲကောင်းနေတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပါဓာကြီးလေးပါးနဲ့ပဲဖြစ်စေအာနာပါနနဲ့ပဲဖြစ်စေကတိုင်းနဲ့ပဲဖြစ်စေပေါ့နော်လေးယောက်ညီဆိုရင်အကောင်းသည့်အဆင့်အထိတမာတိထုံထမ်းနေတဲ့သူတော်ကောင်းတို့က32ခုဓာတ်ကိုသာစနစ်တကျရှုလို့ရပါစေရနေတဲ့အချိန်ကမှဒီအစာသစ်တွေကနေပြီးတော့တခါမှရေမဆေးဘူးတဲ့ကျင်ကြီးတွင်းကြီးနဲ့တူနေတဲ့ဒီအစာအိမ်မှာသွားပြီးတည်နေတဲ့သဘောကိုညနဲ့လှမ်းကြည့်ရင်မမြင်နိုင်ဘူးလားမြင်နိုင်တယ်အဲ့ဒီအသိအလိမ္မာဉာဏ်ပညာသည်နိဒရဏပညာသန္တရာဝဇင်းဒုက္ခမှထွက်မြောက်ကြောင်းဖြစ်နေတဲ့ပညာဖြစ်တယ်နောက်တစ်ခုနံပါတ်6အပရိပက္ခတော့နော်မကြက်သေးတဲ့မကြည်ကျက်သေးတဲ့အစာသောဗနာယမဟာရောဧဝရုပေဩဃတိနိဒာနာမုပကတောယာဝအပရိပက္ခဟောတိတဝတ္တမေယေဝယထာဟုတပကာရိပရမဂန္ဓကာရတိမိတေနာနာကုတ္တပကန္ဓဝတိတပဝနာဝိစရိတေအတိဒုက္ခန္တဇေကုဇေပတိယထာနမနိဒာကေအကာလမေကေနအပိယုထာမိသန္တလာကာမတောရအဝတိပတိတာနိတိနပါဏကိနေသခန္ဓအဟိကောကုရမနုဿကုဏပါတိနိဒုရိယတပေနတတတနိဖေနပပုလကစိတာနိဒိဋ္ဌန္တိဧဝမေဝတန္တိဝတ္တံပိဟိယောပိတတောပုရိမေတိဝတေပိဣဇောဟရတောဣဇောဟတောသဗ္ဗဧကတောဟုတ်တောဝတိမပတလံပရိယောနတောကာယကိတန္တာပကုဋ္ဌိတကုဋ္ဌနာသင်္ဇာတဖေနပုပ္ဖူလကာစိတောပရမဇေကုသဘောဥပကန္တဝဒိဋ္ဌတိစီလိုက်ကြဝကြနော်ကဲဘာပြောလဲဒီစားလိုက်တဲ့အစာဟာဘယ်နှကအလွန်ရွှေချဆက်စုပ်ပဲကောင်းနေတဲ့တခါမှရေမဆေးတဲ့မစင်တွင်းကြီးနဲ့တူနေတဲ့အဆိုင်အတင်းမှသွားပြီးတော့တည်နေပြီတည်နေလိုက်တဲ့အချိန်ကကျတော့အဲ့ဒီမှာသုံးမိထားလိုက်ပြီသုံးမိထားတော့သူကကြက်ပလားမကြက်သေးဘူးဒါပေမဲ့လို့ခဏကအစာအိမ်အတွင်းမှာဒီတည်နေတဲ့အချိန်ခါမှဒီအစာတွေဟာဘယ်လိုသဘောရှိလဲပရမခန္ဓာပရမန္တကာရတိမိတေအလွန်မှောင်နေတဲ့တိုက်ခန်းကြီးပါအစာအိမ်ဆိုတာနော်မမှန်မျက်စိနဲ့လှမ်းကြည့်ရင်မြင်နိုင်သလားမမြင်နိုင်ဘူးခုနကဉာဏ်မျက်စိလို့ခေါ်ဆိုအပ်တဲ့လင်းရောင်ကြီးစွမ်းအင်တွေအကောင်လာတဲ့အချိန်ခါကျမှလှမ်းကြည့်မယ်ဆိုရင်တော့မမြင်ဘူးလားမြင်နေတယ်အလွန်မိတ်မှောင်နေတဲ့အမိုက်တိုက်ကြီးအတွင်းမှာတည်နေပြီအဲ့ဒီအစာအိမ်အတွင်းမှာပါလဲနာနာကုဏပကန္တဝတိဘိုးအမျိုးမျိုးမရှိဘူးလားရှိတယ်အဲ့ဒီဘိုးအမျိုးမျိုးတို့ရဲ့အနံ့တို့ဖြင့်ထုံထားတဲ့လေတွေလည်းအဲ့ဒီအစာအိမ်ထဲမှာမရှိဘူးလားရှိနေတယ်
ခုနကပြောခဲ့ပြီးပြီနော်ခန္ဓာအိမ်ထဲမှာဘိုးလောက်တဲ့အမျိုးမျိုးမရှိဘူးလားရှိကြတယ်အဲ့ဒီဘိုးလောက်တေးသည်ဒီခန္ဓာအိမ်ထဲမှာမလုပ်ကြတယ်ဒီခန္ဓာအိမ်ထဲမှာမိတင်ပြီးနေထိုင်ကြတယ်ဒီခန္ဓာအိမ်ထဲမှာပဲကြီးကြီးဆွမ်းကြတယ်ဒီခန္ဓာအိမ်ထဲမှာပဲကျင်ငယ်ဆွမ်းကြတယ်ဒီခန္ဓာအိမ်ထဲမှာပဲအိမ်တော်ပြုကြတယ်ဒီခန္ဓာအိမ်တော်မှာပဲသားမွေးကြတယ်ဒီခန္ဓာအိမ်ထဲမှာပဲသိရင်အတုပချကြတယ်ဒီလိုဆိုလို့ရှိရင်ဒီဘိုးလောက်တေးရဲ့ကျင်ကြီးနဲ့နေကျင်ငယ်နဲ့နေအိမ်တော်ပြုနေတဲ့အနတ်အသက်တွေသေလို့ရှိရင်ပုတ်သိုးနေတဲ့အနတ်အသက်တွေဒီအစအိမ်ပတ်ဝန်းကျင်လို့ခေါ်ဆိုအပ်တဲ့ဒီခန္ဓာအိမ်ကြီးထဲမှာသင်္ချာမရှိဘူးလားရှိတယ်ရှိနေလိုက်တဲ့အချိန်ကကြတော့ဒီဘိုးလောက်အမျိုးမျိုးတို့ရဲ့ဒီလိုရွှန်ရှားဆက်ထုတ်ပဲကောင်းနေတဲ့အနတ်တွေကိုလေကသဲဆောင်ပြီသဲဆောင်လိုက်တဲ့အချိန်ကအပေါ်တက်တဲ့လေလည်းရှိမယ်အောက်ဆင်းတဲ့လေလည်းမရှိဘူးလားရှိတယ်ဆင်းသွားလိုက်တဲ့အချိန်ကကြတော့အဲ့ဒီလေကတော်တော်လေးများမှုေးသလားဟမ်အဲ့ဒါကြည့်ပေါ့မိမိဟာဘလို့တန်ဖိုးရှိတဲ့ဘဝကိုရထားတယ်ဆိုတော့ကိုယ့်ကိုပြန်သုံးသပ်ဖို့ဘုရားကဟောနေတာနော်အဲ့ဒီတော့ဘိုးမျိုးမျိုးတို့ဖြင့်ပြည့်နဲ့နေတဲ့ဒီဘိုးလောက်အမျိုးမျိုးတွေရဲ့မကောင်းတဲ့အနတ်သက်တွေဖြင့်ထုံထားတဲ့ဒီလေတွေကိုသက်ဆောင်တဲ့လေတွေခန္ဓာအိမ်ထဲမှာထင်ရှားရှိတယ်ရှိပြီးတော့အလွန်ရွံ့ရှားသက်တို့ပဲကောင်းနေတဲ့ဒီအရာထဲမှာသွားပြီးတော့ကြီးနေတာဒီအစာကဘာနဲ့တူလဲလို့မေးလို့ရှိရင်အခါမဲ့မိုးကြီးတက်ခုတိထန်စာရွာသွန်းလိုက်ပြီဇန္ဒလရွာဝမှာတွင်းကြီးတွင်းရှိတယ်အဲ့ဒီတွင်းကြီးထဲမှာဇန္ဒလတွေကလည်းမြက်တွေကောဖြာစုပ်တွေကောမွေပုတ်တွေကောခွေးပုတ်တွေကောလူပုတ်တွေကောအပုတ်အမျိုးမျိုးတွေအကုန်လုံးစုပုံပြီးအဲ့တွင်းကြီးထဲသွားထည့်ထားတယ်